ไอ้เตียธรรมสกาโอ้ပြောได้ทํามาတော့ตู้เบลูยี้ทุลุชาชาหลุสู่ดาแลบ่ฮู้กูเบลูตู้นานีจาตบอเตียอันใดนูแลบ่ฮู้กูตู้ไอ้ดิโลမျိုးตบอทาบาสู่ดานานีจาเตียอันใดဆိုရင်กูว่าชิคูย่าดาลောက်อยู่ดีย่าดาลောက်ไอ้โลမျိုးโลตบอทาได้บาเรသိထူးထူးခြားခြားလို့ဆိုရင်လည်းပဲတို့လက်လမ်းမမီတဲ့တို့မသိတဲ့အရာတစ်ခုစီကိုအထိတို့နားမှာပဲလို့အဲ့ဒါလို့လည်းပဲမမှတ်ပါနဲ့လို့ပြောရမှာ။အဲ့တော့သိထူးထူးခြားခြားကြီးနားမှာလည်းမဟုတ်ဘူး။သာမန်တို့ကြားဘူးနားဝရှိတဲ့ဟာပဲနားမှာလည်းမဟုတ်ဘူးလို့ဆိုတာကိုဒါပြောရမှာ။တကယ်ကြတော့တရားဓမ္မဆိုတာဟာကျုပ်တို့ဗုဒ္ဓဟောပြောခဲ့တယ်ဆိုတဲ့တရားဓမ္မဆိုတာခင်ဗျားတို့သိနေကြတဲ့လူလောကမှာအဆောင်ဆိုတဲ့အရာတခုရှိပါတယ်လူတွေမှာမန္တန်ကိုဆောင်းတာတို့ဂါထာကိုဆောင်းတာတို့ခြေဝါကိုဆောင်းတာတို့ဓလုံးကိုဆောင်းတာတို့အင်းအင်းကလေးလက်ခွဲတွေကိုဆောင်းတာတို့ဆိုတဲ့ဟာမျိုးတွေဟာလူတွေမှာဆောင်းကြပါတယ်အဲ့ဒီလိုမန္တန်တို့ဓလုံးတို့ခြေဝါတို့လက်ခွဲတို့အင်းအင်းကလေးဆိုတဲ့ဟာတွေဟာတကယ်တော့လူကိစ္စကိုပြီးစေတတ်တဲ့အရာတွေဖြစ်တဲ့အတွက်အဲ့ဒါတွေကိုအဆောင်ကြီးလို့ပြောရပါတယ်ဆောင်ထားတဲ့ပစ္စည်းတွေဖြစ်တဲ့အတွက်အဆောင်ကြီးပေါ့။အမှလက်ဖွဲ့ကိုဆောင်ထားမယ်ဆိုရင်ဩတရားရုံးရင်ဆိုင်တဲ့အခါမှဖြစ်စေ၊သို့မဟုတ်ကိုလူတော်သူတော်ကိုတိုးပြီးဝင်ရတော့မယ်အခါမှဖြစ်စေ၊ကိုမျက်နှာပွင့်အောင်၊ကိုအကျိုးပြည့်စည်အောင်ဆိုပြီးကြလား။အဲ့ဒီပစ္စည်းကိုဆောင်သွားရတဲ့အရာဖြစ်တဲ့အတွက်အဲ့ဒီပစ္စည်းကိုအဆောင်ပစ္စည်းလို့ဒီလိုခေါ်ရတာ။အဲ့ဒါလို့အဆောင်ပစ္စည်းလို့အဲ့ဒါကိုခေါ်တယ်လို့ခင်ဗျားတို့တရားဆိုတဲ့အရာတော့ဖြင့်ကျုပ်တို့ဗုဒ္ဓပေးခဲ့တဲ့အဆောင်တကအဆောင်နဲ့ပါဒါအကောင်းဆုံးအဆောင်ဗုဒ္ဓပေးခဲ့တဲ့အဆောင်ပေါ့အဲ့လိုအဆောင်ဖြစ်တဲ့အတွက်ခင်ဗျားတို့ကျင့်သုံးရမယ်ကုကျင့်တိတ်ခါအနေထားတွေကိုဘုရားအနေပြီးတော့ဓမ္မလို့ပြောခဲ့ပါတယ်ဓမ္မဆိုတဲ့စကားကဓရမဆိုတဲ့စကားပါပဲဓရမဆိုတဲ့ဓရတာဓမ္မပစ္စည်းဆိုတဲ့ဟာအနေပြီးတော့တရမလို့ဖြစ်ပြီးတရမအနေပြီးတော့ဗာဂရတံလေးနဲ့ခေါ်လိုက်တဲ့အခါမှာတော့ဓမ္မလို့ဖြစ်သွားတဲ့တော်ပါအဲ့ဓမ္မဆိုတဲ့အရာအ내တိပဲပြီးပါလို့ဆိုရင်အဲ့ဓမ္မကဘာလို့မသိဘူးဩဘာသာတရားဟုတ်လို့တို့ကတရားနာတာပဲဆိုပြီးတော့တရားလာနာပြီးတော့အဲ့တရားဆိုတဲ့အရာလည်းဘယ်လိုဖြစ်လာတာမှမသိဘူးတကယ်ကတော့ဓမ္မဆိုတဲ့အရာတကယ်ပြန်လိုက်လို့ရှိရင်တရတာရာမပစ္စည်းဖြစ်တဲ့အတိုင်းသူကအဆောင်လို့ပဲအတိတ်ပဲရောက်ပါတယ်အဲ့တော့ခင်ဗျားတို့တရားတရားဆိုတဲ့ဗမာကပြောပြောနေတဲ့စကားတောင်မှတရားဆိုတာဟာလည်းပဲတရားဆိုတဲ့စကားနေလာတာပါတရားဆိုတာလည်းတရားဆိုတဲ့တိုင်ရင်းကနေလာတာပါတရားနေပြီးတော့တရားနေပြီးတော့ဗမာကရာခောက်ကိုရှာမလိုက်တော့တရားပေါ့တရားနေပြီးတော့ဒါတွေကိုလည်းပဲဗမာကဒါောက်ထိုက်ကိုလည်းပဲဒါောက်ထိုက်တာမခေါ်ပဲနဲ့တောင်းမှုတာခေါ်တော့တရားနေပြီးနောက်တော့တရားလို့ဖြစ်လာတာလို့ဒီလိုပြောရမယ်ဆိုတော့တရားဆိုတဲ့ဗမာစကားနဲ့ပါဠိစကားဓမ္မဆိုတဲ့စကားဟာတခုတည်းသောစကားဖြစ်တယ်ဒေသတွေပြောင်းသွားလူတွေပြောင်းသွားလို့အတန်တွေပြောင်းသွားပြီးတော့ဒါဖြစ်နေတဲ့အရာလို့အဲတရားဆိုတဲ့အရာနဲ့ဓမ္မဆိုတဲ့အရာအတူတူဖြစ်တယ်အဲဓမ္မဆိုတဲ့အရာကိုသိမှတရားဆိုတဲ့အ내အိပဲလေတိမှာဆိုတော့ရှေးကတော့တရားဆိုတာဘာပြောတာတုံးလို့ပေးရင်တရားပေါ်လို့ဒီလိုမျိုးလိုပဲပြောတတ်ကြတယ်တရားကိုနောက်ထပ်အ내မခွင့်တတ်ဘူးအမှန်တည်းကတော့တရားကိုအ내ဖွင့်မယ်ဆိုရင်ဩအဆောင်ပစ္စည်းလို့အိပဲရတဲ့ဟာပါလားလို့ဒီလိုပြောရအောင်ဟောဆိုတရားကတရားလာတာတရားလည်းပဲဒရားကလာတာဒရားကလည်းပဲဒရားကလာတာဒရကလည်းပဲဓရမကလာတာဓရမဆိုတာဓမ္မကိုပြောတာဆိုတော့ဓမ္မနဲ့တရားနဲ့ဟာအတူတူလို့ဆိုတော့ဓမ္မဆိုတာဘာလို့ဆိုတော့အဆောင်လို့ထိတယ်ရတယ်။ဘာဆောင်းလုံးလို့မေးရင်ခုနပြောခဲ့တဲ့ဒါလုံးဆောင်းတာတို့အင်းအင်းကလေးလက်ဖွဲ့ဆောင်းတာတို့ခြေဝါဆောင်းတာတို့ဆိုတဲ့ဟာတွေလို့ပေါ့။ဒါတွေကဘာဖြစ်လို့ဆောင်းရတာတုံးလို့ဆိုရင်ကိစ္စပြီးအောင်လို့ဆောင်းရတာ။ကိုယ်ကိစ္စတစ်ခုကိုရင်ဆိုင်နေရပြီအသေးတုံဘူးတုံရင်ဆိုင်နေရပြီလို့ဆိုရင်အဲ့ဒီကိစ္စပြီးပြီးဖို့အောင်မြင်ဖို့ရတဲ့ဆိုရင်ဘယ်ဆောင်ကလေးများငါဆောင်သွားရပါမလဲဟဲ့ဆိုပြီးတော့ဆရာတို့တမားတို့ဒီကိုကပ်ပြီးတကလားအဆောင်ကိုဆောင်ရတယ်အဲ့ဒီလိုမျိုးလိုပဲဒါဘုရားကပေးခဲ့တဲ့အဆောင်ကတော့ဖြင့်ဓမ္မပဲပေါ့
มนุอินทองญามาซาและพ่อทองญามาซากาธรรมันตานีทองญามาซาตะเกก็တော့มินุโกจินไตขาကိုทองญาဆိုပြီးတော့ဘုရားနေပြီးတော့ပြောသွားတာပါဒါကြောင့်မလို့တရားဆိုတာဘာတော့လို့မေးရင်တရားဆိုတာโกจินไตขาတွေပြောတာပဲလို့ဒီပြောရမှာပေါ့အဲအဲ့โกจินไตขาတွေဟာဒါဖြင့်ခုနစကားအရာပြောလိုက်လို့ရှိရင်ဘာတွေတော့လို့မေးလို့ရှိရင်အဆောင်နေမင်းတို့ဆောင်ထားမဲ့အဆောင်တွေကိုဒါပြတာကိုကျင့်သိက္ခာတွေဆိုတာကိုကျင့်သိက္ခာတွေကမင်းတို့ဆောင်ထားမဲ့အဆောင်ဖြစ်တယ်မင်းတို့ဆောင်ထားမဲ့အဆောင်ဟာတော့ဖြင့်ကိုကျင့်သိက္ခာဖြစ်တယ်လို့ဒီလိုပြောတယ်လို့မှတ်ပါအဲ့တော့အပြင်ဘက်ပြည်စည်းတစ်ခုခုမဟုတ်တော့လဲကိုဆောင်ရတဲ့ဟာလို့တဲမတိကျင်တတ်ဘူးပေါ့ဥပမာလက်ဖွဲ့တို့ဂါထာမန္တန်တို့ဆိုတာဆောင်မယ်ဆိုရင်တော့လက်ဖွဲ့တို့ဂါထာမန္တန်တို့ကအပြင်ဘက်ပြည်စည်းပဲအပြင်ဘက်ပြည်စည်းဖြစ်တဲ့အတွက်အဲ့ဒါကိုဆောင်တာတော့ဧကတ်ထဲထဲဆောင်ပါမလားပိုက်ဆံရေးထဲထဲထောင်သွားမလားဒုံမို့ခေါင်းထဲထည့်ပြီးတော့ပဲသဒုံထဲတို့သပင်ထဲတို့ထည့်ပြီးထောင်သွားမလားအဲဒုံမို့လိမ့်ချဲပြီးတကလားကိုကိုပေါ်မှာအဲထောင်သွားမလားအဲ့ဒီလိုမျိုးလို့ထောင်ကြတာပေါ့အခုခင်ဗျားတို့တရားထောင်လာကြတော့ကိုကနေပြီးတော့သပင်ထဲထည့်ထောင်သွားလို့လည်းမဖြစ်ဘူးကိုကလယ်ပင်ဆွဲပြီးထောင်သွားလို့လည်းမဖြစ်ဘူးဧကတ်ထဲထည့်ထောင်သွားလို့လည်းမဖြစ်ဘူးဆိုတော့ဒါအဆောင်ဆိုတာဟုတ်ပါမလားလို့စိတ်ထဲကနေထင်ကျင်တတ်တယ်အမှန်ကတော့လူနဲ့ကပ်ပြီးထောင်သွားရမယ်အရာဖြစ်တယ်ဆိုကြပါစို့မတရားတာတွေကိုရှောင်နေလို့ဆိုတဲ့တရားကလေးကိုကွာနေပြီးတော့ထောင်ထားမယ်ဆိုရင်ကိုယ်အနေနဲ့အာသူများအတက်ဆိုတာတွေဟာတိုက်ရင်တော့မတရားဘူးမတတ်တာကိုငါထောင်မယ်သူများပစ္စည်းခိုးမယ်ဆိုဖြင့်မတရားဘူးမခိုးတာကိုငါထောင်မယ်သူများကိုလိမ်ရင်ဖြင့်မတရားဘူးမလိမ်ဘူးဆိုတာကိုငါထောင်မယ်သူများသာသာမယားမယားတွေကိုမှားရင်ဖြင့်ဒါမမသိမြတ်ဘူးအဲ့လိုဆိုမမှားတာကိုငါထောင်မယ်ဆိုဒီလိုဆောင်ရမှာဒါရီအကျင့်သိက္ခာတွေပဲအဲဒါကလေးသာလားလို့ဆိုတော့ဒါကလေးသာတော့မကဘူးဒါကတော့အစဆုံးလူတိုင်းလည်းသိပြီးသားဖြစ်တဲ့အရာကလေးကိုကျုပ်တော့ပြောကျုပ်တို့ကပြောလိုက်တာပါဒါတီလအဆောင်မပြောပါဘူးအဲအဲ့ဒီတီလအဆောင်ကလည်းပဲဒါဘုရားကပေးခဲ့တဲ့ဓမ္မပဲပြောလို့ဆိုဘုရားကပေးခဲ့တဲ့အဆောင်ပဲခင်ဗျားတို့သာအဲ့ဒီအဆောင်ကလေးကိုဆောင်သွားသမ်းမလားအဲ့ဒီအဆောင်ကလေးကိုဆောင်သွားမယ်လို့ဆိုရင်ကတော့ဒီအဆောင်ဆောင်တဲ့အတွက်ခင်ဗျားတို့ကိစ္စတွေအတော်ပြီးကုန်ပါလို့ဒီလိုပြောရမယ်လူ ਆ တော်ဒီကိုကျင့်သိက္ခာဆိုတဲ့အရာကလေးဟာသိရေးကြီးတယ်လို့ပြောရမယ်လူတယောက်ကလူတယောက်ကိုအကဲခတ်နေတယ်ဆိုတာဘာဒီအကဲခတ်နေတာတုံးလို့မေးလို့ရှိရင်ကိုကျင့်သိက္ခာတွေကိုအကဲခတ်နေတာလို့ပြောရမယ်လူတွေကလည်းပဲလူတွေဟာတယောက်ကိုတယောက်ပေါင်းကြအတင်းကြတော့မယ်လို့ဆိုရင်အကဲလေးတွေခတ်ပြီးပြီးပေါင်းကြအတင်းကြတာလူတယောက်ကလူတယောက်ကိုဆက်ဆက်တဲ့အခါမှာအကဲမခတ်ဘဲနဲ့ဆက်ဆံတယ်ဆိုတာမရှိဘူးလို့ပြောရမယ်အ ਨੇ ဆုံးကို့မိဘကကိုသားသမီးကိုတောင်းမှသူမွေးထားတဲ့သားသမီးကိုတောင်းမှသူအကဲခတ်နေတာပဲနေ့စဉ်နေ့အမြအကဲခတ်နေတာငါသားရဲ့မျက်နှာရိပ်ကဘယ်လိုလဲငါသမီးရဲ့မျက်နှာရိပ်ကဘယ်လိုလဲငါသားသမီးရဲ့လက်ချင်ဟန်ပန်းကဘယ်လိုလဲလို့ဆိုတာသူအကဲခတ်နေတယ်အဲ့ဒီအကဲခတ်တာကဘာရီခတ်တာလို့များထင်တုံးတကယ်ကတော့သူများကိုချင်းတိတ်ခါမှကောင်းရလားသူကိုချင်းတိတ်ခါများမကောင်းနေဘူးလားမကောင်းနေတာမဖြစ်သေးတော့မကောင်းမှုစီကိုဥတည်နေပါလားလို့ဆိုတာမျိုးအကဲခတ်တာနော်သားသမီးလုတဲ့သူကလည်းပဲမိဘလုတဲ့သူကိုဒါတို့မိတို့အဖေပဲဆိုပြီးကြလားဘာအကဲမှမခတ်ဖဲမြန်နေတယ်လို့မအောင်မိနဲ့အကဲခတ်နေတာပဲငါတို့အဖေကကိုချင်းတိတ်ခါမြန်ကောင်းရလားငါတို့အဖေကကိုချင်းတိတ်ခါမြန်တခါတည်းမကောင်းနေဘူးလားကိုချင်းတိတ်ခါကောင်းဖို့စီကိုမြန်ဥတည်နေရလားမကောင်းဖို့စီကိုမြန်ဥတည်နေလားလို့ဆိုတာမျိုးအကဲပဲခတ်နေတာပဲအဲ့ဒီအကဲခတ်တာတွေကဘာတွေခတ်တာတော့ဆိုရင်ဒီကိုချင်းတိတ်ခါကိုခတ်နေတာအနည်းဆုံးမိဘလုတဲ့သူကသားသမီးကိုကိုကျင့်သိက္ခာပြက်ပြီးကို့ဘောမှာမပြက်သေးဘူးတခြားမှာပြက်ပြီးဆိုရင်တော့မှအာဒီကောင်တော့ခက်ပြီးဆိုတာမျိုးနဲ့သူ့တံခိုးကိုလျှော့ချရတာမတတ်နိုင်တော့ဘူးဆိုရင်သားသမီးလုတဲ့သူကလည်းမိဘဘောမှာအကဲခတ်နေတာဆိုတော့တကယ်လို့များမားတာတွေ့တယ်လို့ဆိုလို့ရှင်တော့အဲ့ဒါအတွက်မိဘကိုလည်းတံခိုးလျှော့ချတာပဲအဲ့ဒါလိုပဲတသိန်းတရားသာဆိုရင်ကတော့မပြောနဲ့တော့ဘောလေကို့မိဘနဲ့ကို့သားသမီးတောင်မှအရင်ဆုံးလူတွေတောင်အကဲခတ်နေတယ်လို့ဆိုရင်တော့တသိန်းတယောက်ကိုယ်သာကိုယ်ကပေါင်းရတော့မယ်လို့ဆိုရင်ချင်းဒီသူဟာကိုချင်းတိတ်ခါမှာကောင်းရင်လားလို့ဆိုတာမျိုးအမြဲအကဲခတ်နေတာတကယ်လို့များကိုချင်းတိတ်ခါမကောင်းဘူးလို့သိရင်ကတော့သူ့နဲ့ကိုယ်နဲ့ပေါင်းတင်ရတဲ့အခန့်ကဏ္ဍကိုလျှော့ချပြစ်လိုက်တာအဲဒါကလေးကိုပေါ့ပေါ့တန်တန်မထားပါနဲ့လို့ဒီလိုပြောရမယ်ဒါကြောင့်မလို့အဲဒီလိုအကဲခတ်တယ်လို့ဆိုတာသူ့ကိုချင်းတိတ်ခါကိုရှိမှရှိရလားကိုချင်းတိတ်ခါနဲ့ညော့နေသလားကဲမရှိရင်ဘာဖြစ်ဖို့လဲရှိရင်ဘာဖြစ်ဖို့လဲလို့ဆိုရင်ကိုချင်းတိတ်ခါမရှိတော့ဘူးလို့ဆိုလို့ရှိရင်ကိုနဲ့ဆက်ဆံရေးမှာလျှော့ရမယ်ကိုချင်းတိတ်ခါမရှိတဲ့သူတွေရဲ့အခန့်ကဏ္ဍမှာပဲသူ့ကိုကတ်ထားရမယ်ကိုချင်းတိတ်ခါရှိတဲ့သူဖြစ်တယ်လို့ဆိုလို့ရှိရင်တော့သူနဲ့ကိုနဲ့ဆက်ဆံရေးမှာတိုးရမယ်ပြင့်ရမယ်ဒ
แต่กูยินดีค่ะก้าวในดูดีกูในเสียสามีดูดีได้มาไปดูดีค่ะได้เท่าทามไหมบ่อ๋อไอ้ที่ลูกมีลูกยี่อะไรไปเช็ดเช็ดอยู่ละลูกพี่ว่ามาบ่ตูมาก้าวมูลูดีเองมาก้าวหน้ามาก้าวมูลูดีอะไรเนี่ยเนี่ยอ๋อกูไม่สื่อสารเนี่ยนี่ไปตูไม่ยินดีไล่ด่าลูกพี่ว่ามาบ่ตูก้าวนี่ละดีอะไรเนี่ยก้าวนี่ละดีอะไรอย่างกูไม่สื่อสารเนี่ยมาค่ะเลี้ยงไปไล่เด็กลูกพี่ว่ามาบ่เออตูมาก้าวยังมาก้าวตัวลูกกูอะไรชอบตัวละตูก้าวยังก้าวตัวลูกกูอะไรดูละละลูกพี่ว่าไหมถ้าเช็ดเช็ดยี่อยู่ละลูกพี่ว่ามาบ่ถ้าจองกูยินดีค่ะตีเยจีเลยบ่อันนี้กูยินดีค่ะสุดาบาร์ลงไม่รอดสองปีสี่ปีเลยอ่ะจะคู่ไปหรือเปล่ากูสองปีสี่ปีเลยอ่ะเอ็มไม่สองปีหรือบาร์มันได้พี่มาหมอบุแล้วพ่อไม่สองปีหรือบาร์มันได้พี่มาหมอบุการทำมันทำไม่สองปีหรือบาร์มันได้พี่มาหมอบุแต่ลูกไม่สองปีหรือบาร์มันได้พี่มาหมอบุคุณอ่ะรู้สองเสียอันนี้ค่ะเราไม่สองปีเนาะฮ่าเช่นเช่นกูว่าตาที่มีพี่นี่แหละสุกูมีบ้ากูเช่นชอบไหมกูว่าไม่สวยดีไม่สวยพี่เดี๋ยวสิจานนี้ไม่สวยดีอะไรกูบอกมาเช่นชอบเราไหมเอ็ดลูกเว้เอ็ดลูกกูว่าจริงก้าวหนีได้ท้องยาวกูอภิษฐ์ท้องท่านี่เดี๋ยวสิเนาะกูเนี่ยจะเส้นยันสาอะไรกูบอกมาแต่ขาเลยไม่สวยพี่เนี่ยดูหล่าเราไหมกูมีบ้านเล่าเตะดูรู้ตาดูมีเล่าเตะดูรู้สุดแรงดูรู้อะไรแบบกูบอกมาปูบีดกันแล้วดูยังไม่สวยพี่เนี่ยดูหน้าผากัดท่าเราไหมสรุปแล้วเราเช่นเช่นแต่ขาเลยยาเสียชีอะไรแบบจูพี่เนี่ยยาเสียชีเลยอภิษฐ์เลยแบบอภิษฐ์พี่เนี่ยยาไม่ชอบไม่ชอบนั่นลูกชอบย่อยย่อตัวลูกไม่พี่ยาชอบดูดูตัวลูกอยู่ยาลูกตัวลูกพี่ว่าไงเอ็ดลูกพี่เดี๋ยวที่ชอบพี่ซีสุดเลยกูยินดีค่ะติดยี่จีบาร์เลยลูกตัวลูกพี่ว่าไอ้ติดยี่จีเลยชอบพี่ซีกูชอบพี่ซีมันติดกูไอ้ที่ติดยี่จีเลยลูกสุดเลยกูยินดีค่ะกูแต่ยาลูกเราติดบาร์เลยแต่ยาลูกติดไปไม่รู้เลยเว้ยถ้าภาษาอีสานอ่ะไปงานแต่ยาลูกเราติดเอาเว้ยแต่แกดูลูมูเยสัญญาไปมาดูลูมูรีดูนั่นดูบางทีเนี่ยขามาสองยี่บาลาลูกสุราโรสักลูกมาเลยเว้ยสองลูกมาเบียวไปเนี่ยแต่ยาลูกไปเบียวได้สุโรสองมันไม่ดีตาแต่แกสองมาคือเนี่ยดูเปิดดูรีเนี่ยบ่าวยาบ่าวยาเดียร์เดียร์ที่สองพี่สี่เนี่ยเราคือเนี่ยดูกว่านี่ดีกว่ามาตัวชาบ้านสิเนี่ยลูกที่ลูกเบียวไปที่สองพี่สี่เนี่ยคือเนี่ยดูกว่านี่กว่าตัวบีลูกสวยเนาะคือเนี่ยดูตัวที่พี่เนี่ยคุกเกจการเนี่ยเจ้าเองมีเอาเนี่ยกูเว้ยมีอารมณ์ไม่สิริกาชาติดาวขันอาบาลีเมย์มีอารมณ์บัวรีอาจีนตัวจ้าบาลีเมย์มีเอาตัวจ้าบาลีเมย์ลูกที่ลูกพี่ว่ามาเอ็ดลูกมีลูกบัวรีเงยมาตัวยาน้องมาตัวยาจีนมาตัวมาตัวยามีเอามาตัวยาสิเอาที่ชาวมูพี่วิวว่าชาวเนี่ยว่าที่ชาวมูตาพี่วิวว่าชาวเนี่ยไม่สุยงขันอารมณ์บัวรีกาเปิลูมาตีตัวเงยตัวรามีมาพี่เพนเนี่ยีตัวมีตัวรามีเว้ยพี่นี่บาลีเมย์ลูกที่ลูกพี่ว่าถ้าจะสองปีสี่ลูกสุดเลยอย่าหาเราพี่พูดชาดีชาดีลูกตาดนาว่าการนี้พี่ตัวเลวเลวจะมามาเนี่ยพี่ว่าทาราดีโอ้มิวมิวขึ้นมาดูกันมาตาพี่ตัวสองยี่นี่จะไม่ซาแต่แกจู่ดูพี่ยาสุดเลยกูกูยาเลยพวกกูยิ้มมีพี่เด็กพวกกูที่กันยงจ้าทักเลยสองจู่ดูยังเสียดมารีกันเลยสองมันตีตีทีนี้ลูกหูดีพี่สิมาหูดีพี่สิขึ้นมาดูดมารีโอ้ไปทักเลยไอ้ตัวไอ้ตัวมารีอ่ะโอ้ดูบูดูว่าดูเสียดูตัวมารีกันเลยเว้ยดูบีกันเลยสองทีสองอ่ะดูเต้นนั่นลงมาดูยังเนี่ยบีดูสองท่ามาเว้ยติดยาเลยไหมทีสองอ่ะนี่ดอกเป็นนี่เนี่ยมันดูเชี่ยวมันจ้าเป็นรูดีเว้ยเจ้ามันเลยเว้ยชี้นี่นี่เป็นรูจีมาเนี่ยเจ้าหนี้เว้ยชี้นี่นี่ทีสองหัวดูอันนี้พี่ดอกไม่พี่ดอกดาวมาชาพี่ไรแต่ไม่ยอมเชี่ยวสองท่าบูรู้อะไรรู้สุดเลยเจ้าหนูขึ้นมาดูอ่ะนั่นลงตัวเองจ้าบ้าตาหาเตียจะมาด้วยขมยารู้กูเบี้ยวนี่ละเขาบ่าวขมยารู้เรียกลูมู่บ่าวจีวามู่มีมั่งมีมั่งมู่ยี่ช่างมู่ด้วยเบี้ยวนี่ละลูกตาขมยารู้มาบ้าแต่แกลูมีขมยารู้ว่าดีสาวมู่ตาลูกชาบีตกาละทิ้งยามีอะไรกูเลิกจ้าไม่ลูกสวยน้อขมยารู้ว่าดีสาวขมยารู้กูว่าจ้าตัวละเนี่ยมั่งขมยารู้เรียกพี่มีสุดเลยดูเรียกกูได้ไม่ใช่ขมยารู้เรียกตาดมีสุดเลยดูเรียกกูได้ง่ายไม่ใช่ตาเย็นสงสัยน้อไอ้ดีดูเรียกดาวขมยารู้บอกมาชอบชาติจ้าบาลีเนี่ยขมยารู้กูเหนียวเนี่ยกูมันตีมาตาวันนี้ตีดีตาลาที่ชาติจ้าเราขมยารู้ขันบาลีเนี่ยไอ้ตัวดีสองฮะตีและตุยเมียตุยจ้าเลยสองพี่บาลีจูดูพี่อาบีเลยสองไอ้ดีสองกูขมยารู้ก็สองยาบาดีสองกูไปจูดูพี่อาบีเนี่ยสองพี่สี่พี่เนี่ยปีกระพี่บาลีลุดสุดเลยเจ้ามาตาปัทมาดูขมยารู้สองเนี่ยสับไปจูดูพี่ว่าเลยแต่ที่สองยาบีสี่อ่ะดีดคู่เลยตาลาลุดไม่ได้ขาดจ้ะดีดคู่เลยมันก้าวเอาถึงอะไรไอ้ดีดีดีลูกสาวคนนี้กูรอตาตีล่าลูกดีลูกพี่ว่าไง
ดีตีละเลยเว้ยตีละกะเลีเนี่ยจุตัวอ่ะหนีนี่ล่ะหมอเพิ่นเนี่ยดีตีละมาแล้วอภิณเอาถัดทับบีเพี้ยนอ่ะบาเว้ยไอ้ดีตีละกูอภิณเพี้ยนไล่ได้ขาจะบาโลผิดล่ะมั้ยรู้สึกเนาะเพี้ยนตมาธิรู้ปัญญารู้สึกอ่ะမျိုးป่ะตมาธิสึกอ่ะบารู้สึกเองกูตะเกเรนจิตต้องยามะหลุมุฤเยกูจิตเตยาฤโอมิ้นแท้มิ้นมิ้นล่ะอ๋อด้วยเออตะคาเลยจาท้องน่ะမျိုးไม่ผิดอ่ะเลยอ๋อด้วยตริท้าเลยตะเกลุเมียမိမိရောရောဖြစ်သွားလို့တလွဲတချော်ဖြစ်နေကြာဆုံးသွားတာမျိုးကြုံလို့ရှိရင်ဒါဟုတော့ဖြင့်ချက်ချင်းကြာမှန်းသိတဲ့အချိန်မှာပြန်ပြင်းတယ်အဲအဲ့လိုမျိုးလို့လောက်တာတွေကိုဒါသမာဓိလို့ဒီလိုပြောပါမယ်သီလပရိဘာဝိတလို့ခေါ်တယ်သီလတွေကိုအထက်ထက်ပွားများတယ်ဆိုလို့ဆိုတဲ့သမာဓိပါခုနကပထမဆုံးအစဆုံးအဆောင်ကိုကြာဆုံးတယ်လို့ဆိုရင်ကြာဆုံးတာကိုချက်ချင်းတစ်ခါလဲပြင်းစင်တယ်အဲဒီကဲလို့မကြာဆုံးသေးဘူးလို့ဆိုလို့ရှိရင်မကြာဆုံးသေးဘဲနဲ့ဆက်ပြီးကောင်းနေတဲ့ဟာကိုစားတဲ့တဘူတိုးပြီးကောင်းသူကနေပြီးတော့စောင့်ရှောက်တယ်အဲ့ဒီလိုမျိုးလိုနေတဲ့ထိုင်တာအဲ့ဒီလိုမျိုးနေတဲ့ထိုင်တဲ့နီလန်းကိုတော့တမာတိလို့ဒီလိုခေါ်ပါတယ်တမာတိဆိုတာတကယ်ကြတော့တခြားကြီးမဟုတ်ပါဘူးစိတ်ကိုဘယ်မှမသွားအောင်ဘယ်မှမပြေးလွှားအောင်ကျင့်သုံးနေတာလောက်ကိုတမာတိလို့ပြောတာမဟုတ်ပါဘူးကိုဆောင်ထားတဲ့ပင်မဆောင်ထားတဲ့ကိုချင်းသိက္ခာကလေးကိုပြတ်သွားရင်ချက်ချင်းပြင်တယ်ကောင်းနေလို့ရှိရင်ထားတဲ့တဘောတိုးပြီးတော့နောက်တစ်ချိန်အထိဆက်ကောင်းနိုင်အောင်အတွက်သူလုံမှန်းနေအဲ့ဒီလိုမျိုးလှုပ်တဲ့လုပ်ငန်းကလေးကိုအစာပြုတာကိုဒါတမာတိလို့ဒီလိုပြောပါတယ်အဲ့ဒီတမာတိဟာလည်းပဲမြတ်စွာဘုရားကအဆောင်လို့ဆိုတာမျိုးကိုသူ့တပည့်သားဖြစ်တဲ့ခင်ဗျားတို့တွေကျုပ်တို့တွေကိုဆုံးမခဲ့ပါတယ်အဲ့တော့ခင်ဗျားတို့ကလည်းပဲအော်တို့ဆောင်ရမယ့်ပစ္စည်းဟာပထမဆုံးကတော့တို့ကိုချင်းသိက္ခာနောက်တို့ကိုချင်းသိက္ခာပြက်ပြားရင်ချက်ချင်းပြင်တာမျိုးတို့ကောင်းမွန်နေတယ်ဆိုရင်စားတဲ့တဘောတိုးကောင်းအောင်လို့ဆိုတာမျိုးတို့လောက်တာတွေဟာဩတို့ဒုတိယအဆောင်ပါလားဒါပြောသဘောပေါက်အောင်နောက်ဒုတိယအဆောင်လည်းပဲတင့်တန်သလောက်အထိလူတွေဆောင်တတ်ကြပါတယ်ပထမအဆောင်လည်းတင့်တန်သလောက်အထိလူတွေဆောင်တတ်ကြပါတယ်တင့်တန်သလောက်အထိဆိုတာကတော့အတော်ကြီးကိုရေးမကြုံသေးခင်တက်လုံကောင်းတဲ့သဘောမျိုးလောက်ပေါ့လေဆိုလိုတာကတော့ဖြင့်မှားဖို့ယွင်းဖို့ဖောက်ဖြက်ယူလုံဖို့အထိအခြေအနေမပေးသေးတဲ့အထိဒါသူတို့လုံးနေဒီအဆောင်ကိုဆောင်းနေတတ်ကြတယ်ပေါ့မှားဖို့ယွင်းဖို့ဖောက်ပြက်ဖို့အတိအခြေအနေပေးလာရင်တော့အဲ့ဒီအဆောင်ကိုမဆောင်နိုင်တတ်ကြဘူးဒီအဆောင်ကိုလွတ်ချပြီးတကလားဒီအဆောင်ကနေပြီးတော့လွဲနေတဲ့တခြားတစ်ပါးကျင့်သုံးချက်တွေကိုပဲကြောက်သွားတတ်ပါတယ်ပြီးတော့အဆောင်นี่လွတ်သွားပြီးအဆောင်မရှိတော့ဘူးပြောရမှာပေါ့အဲများသောအားဖြင့်ဒေါသကြီးလာရင်အဲ့ဒီအဆောင်လွတ်သွားတတ်တယ်အဆောင်นี่လွတ်ကျသွားတတ်တယ်လောဘကြီးလာရင်လည်းအဲ့ဒီအဆောင်လွတ်ကျသွားတတ်တယ်လောဘတွေဒေါသတွေကြီးလာလို့ဒီဆောင်นี่လွတ်ကြသွားပြီလို့ဆိုရင်တော့ဒါအစားခံရတော့မယ်လို့ပြောရမှာပေါ့ဝန်ကျင်ရဲ့စားတာ၊ဝါတာအဲ့ဒါကိုခံကြိတ်ချေတာကိုခံရတော့မယ်လို့ပြောရမှာပေါ့အဲ့တော့အဲ့ဒီလိုမျိုးလို့စားတာ၊ဝါတာကြိတ်ချေတာမခံရအောင်ကတော့ဖြင့်ဒီဆောင်လွတ်ကြမသွားဖို့လိုပါတယ်အဲလူတော်တော်များများကတော့ဖြင့်ဒေါသတစ်ခုခုဖြစ်เสียကြုံလာပြီလောဘတစ်ခုခုဖြစ်เสียကြုံလာပြီဆိုရင်တော့ဒီဆောင်นี่လွတ်ကြသွားကြတာပဲများတယ်လို့ပြောရမှာဒါပေမဲ့လူလောကကြီးကလည်းပဲတော်တော်ကျယ်ပြန့်လာပြီဖြစ်တဲ့အတွက်လူလောကကြီးလည်းပဲကျယ်ပြန့်တာပေါ်မှာပြီးတော့လူအတိသူ့အတိနဲ့ပဲသိနေကြတဲ့အလျောက်တိုင်းပဲဒီဆောင်နေကိုလည်းပဲအတော်များများတော့ဆောင်းနေမိတတ်ကြပါတယ်ဆောင်းနေမိတဲ့အတွက်ဒီဆောင်နေအတော်များများဆောင်းနေမိတဲ့အတွက်လူတွေလည်းပဲငြိမ်းချမ်းကြတယ်လို့ပြောရမှာပါဒါလည်းဆောင်းနေသလောက်အထိတပည့်ငြိမ်းချမ်းတာဖြစ်တဲ့အတွက်ဒါသူ့တို့ငြိမ်းချမ်းတာတော့နည်းတယ်လို့ပြောရမှာပါဒီသာသနာ့ဘကာလမှာလည်းပဲဒီအဆောင်ကိုတော့ဆောင်းနေကြတာဖြစ်တဲ့အတွက်ဒီအဆောင်ကိုဆောင်းနိုင်တဲ့အလျောက်တိုင်းလူလောကဟာတင့်တန်တယ်လို့ငြိမ်းချမ်းကြပါတယ်ဒီအဆောင်นี่များများပြက်ပြားသွားပြီဆိုရင်များများမငြိမ်းချမ်းတာပဲဖြစ်လာမှာပါဒါတော့ဒီအဆောင်นี่ကိုဆောင်းနိုင်ဖို့ရံအတွက်ဆိုရင်အဆောင်ကိုဒီလောက်ကလေးအချက်နှစ်ချက်တည်းမပြောဘူးသီလရယ်တမာတိရယ်ဆိုပြီးတော့အချက်နှစ်ချက်တည်းမပြောဘူးနောက်တစ်ချက်အထိပြောပါတယ်နောက်ဆုံးတစ်ချက်အထိသုံးချက်တူပြောတဲ့အခါမှာသီလအဆောင်တမာတိအဆောင်ပညာအဆောင်ဆိုပြီးတော့အဲ့တော့ဆုံးချက်ကတော့ပညာဆောင်ဆိုပြီးပြောရတယ်။အဲ့ဒီပညာဆောင်ကတော့နည်းနည်းခက်တယ်လို့ပြောရမှာ။နည်းနည်းခက်တယ်ဆိုတာဒါကလေးကိုတိကျသိကြမှာလေ။နည်းနည်းခက်တယ်ဆိုတဲ့ဟာကလေးကိုစံဝါသိတဲ့အဆင့်အထိသဘောပေါက်သွားကြသိကြမှာလေ။ဒီပညာဆိုတဲ့အဆင့်အထိသဘောပေါက်ထားခြင်းမရှိဘူး။အဆောင်တွေကသီလဆောင်တော့ဒုဆောင်မရဲ့။တမာတိဆောင်လည်းဒုဆောင်မရဲ့။ခုနပြောတဲ့အတိုင်းပေါ့လေ။သီလဆောင်ဆိုတာကတော့ကိုယ်ကမှားယွင်းကျူးလွန်အောင်ဟာဒီမမှားယွင်းမကျူးလွန်တာသီလအဆောင်ကိုဆောင်းနေတာပေါ့။တမာတိအဆောင်ဆိုတာကတော့ဒီမှားယွင်းကျူးလွန်ရမယ်မမှားယွင်းမကျူးလွန်ရမယ်ဟာဒီကိုမမှားယွင်းမကျူးလွန်အောင်စောင့်တည်ပြီးတော့နေထိုင်တာ
哎，那没有，这个路嘛，马云九龙米的收银，本地人这边呢，钱钱偏呐，大他妈的草木，哎，这老早嘞，楼米大家吧嘞，独立多面面楼米大家吧嘞，哎，这楼米的老早，大他妈娃嘞楼米家嘞，大他妈这边嘞楼米家嘞，哎，这老个里上他嘞多吧咯，表面是面呢也几乎，楼房里嘞也的苦，生意顶来也的还没有路路外特别细的，面呢也无土的苦。龙王呢，要的苦，冷进来人，冷阿西的这月提了，都面呢也是一提，这段阿宝，哎，这段为咩路了呗？都要的要冷进来的阿狗呢，那个边呢，哎，那你要拿来的那个边呢，都没要来，啥也没得来，边为了冷哪边了，边假话的就叫阿宝。不过面白几个冷进来的，比龙王呢要的苦啊，冷进阿西都西都没了呗，冷这边了，冷进阿狗那边那个边呢，边假话的就呗。哎，路嘞喂，前年底下个盘地来嘞是，可那上行冷落比较假多点嘞。地拉上老辈上他嘞都，他妈的上老辈上他嘞都，哎，你上那苦辈上米地嘞都啊咯。上你中老辈都还没比咯，前年底下比来嘞看嘛都都假多点把嘞。哎，这路假多点，咱现在对，地路地拉上个嘞老呢，因为比们和人和人阿爷比们的家吧呢。他妈的，上个里老呢，阿爷比没你家办呢，有多少地都表完了。比过年在看地里的都，单身嘛也都喜欢也都出来没有个里老点，比没你家办呢。比过年在看都别的水，别的地里呢的人呢都别拿娃娃手提个了。他妈的，上个里老呢，别呢出来个里老呢来呗，阿爷比没你家办呢。地上阿罗片，这个业绩不讲来呗，都我报价吧。这个业绩的料带用来呗，都片他阿罗片都得得。啊，再一路细腻的越提了，好厉害！我到都细腻了，我马尾路出来没有提，都包包家吧。俺都在老一级的，俺都在那边一级的，俺都在大地段的。他看嘞，俺都现在看片没变铺路出现，新鲜出来被老板们欺负。啊，现在看到变多嘞，啊，再看到没得得铺路出现，地图再没得得啦，新鲜看不着，再没得你得啦，路地路标嘛不。大家我路第一件得卡住了，啊，等人他住上校也没路，啊，在过过完那边了，啊，第一把看下他们有没有上校的路，第二件得卡住了，我第一把没看下上校过路完嘞路，第六标完嘞，然后等人面边了上校嘛，好呀，哎，这路现在第一等人面边上校没路出来了，都第一，这路所以第二节过超难呢，都比不啦路所以第二节超难呢，没比完过。那我的车别人说的唱的压力的口气吧地拉也的马地也别人也是不是唱东古你说别人用的吧地闹中唱要护养家人那天那那个里过阿塞亚吧那那个里阿塞亚那个里去去那里个里过地唱东古人三年了别人唱我带没背家不了表达带来没用家家不过哎这路皮带着了哎你自己留言没要家要往当楼楼没要不路出来还没有提了呗天命你家的呢对吧嘞哎这样我们变家藏地路的这么藏密的家伙地拉藏我的藏密的家伙嘞怎么地藏地了呗藏密的家伙嘞哎姑娘地拉藏的怎么地藏藏密的对吧姑娘表的路呗你也要过楼翁的也要过冷点来的干嘛冷点阿西头里呗楼翁的也要站的比较冷阿来公要我变比较冷清了那我那边变要多的水还没有路呗哎你地拉呢怎么地老高的片没没有路地路标啊嘛不，路嘛都平，可那地上路家路家多不一样的，你他去的，大家我们闹松北上的苦的苦些的，别人上出来，地下苦，可那都干的比较，要往路家吧路地路标啊嘛，别人上出来个白路哈都路就路偏个白路标个的都路出来嘞，那标啊嘛，别人上出来个这个叫做地下苦地下吧呗，啊地下地下苦地下吧呗。อริยะติสสาကိုသိတယ်ဆိုတာဘယ်လိုဟာလဲလို့ဆိုလို့ရှိရင်တို့ခုနကပြောခဲ့တယ်တိလအဆောင်တမာတိအဆောင်တွေကိုပြက်ခဲ့ရင်ပြက်ရင်ဘာဖြစ်တယ်လဲဒါကိုကြည့်တယ်တို့တိလဆိုတဲ့ဆောင်စရာပစ္စည်းကိုလွတ်ကျသွားရင်ဘာဖြစ်တယ်လဲတမာတိဆိုတဲ့အဆောင်ပစ္စည်းလွတ်ကျသွားရင်ဘာဖြစ်တယ်လဲလို့ဆိုတာကိုသူစိတ်ငုလေ့လာခိုင်းစိတ်ငုလေ့လာကြည့်တဲ့အခါကျတော့တို့တိလဆိုတဲ့အဆောင်ပစ္စည်းရင်တမာတိဆိုတဲ့အဆောင်ပစ္စည်းရင်ดูเพียงทุกข์ยောက်ตาบากะล่ะดีอ่ซองไม่ရှိเองอ่ซองไม่ရှိเองดีอะหยาโลเว้ผิดตัวละบ่ล่ะบ่ตะคูรีตะซูรีดูผ่องชินหาผ่องดูโคชินหาโคไอ้ดิโลမျိုးโลดูมวยชินหามวยสระคันหาดิโลเว้ดูโหเลยเว้ดูเมียรีเฉเลจินดิโลเฉเลดาโหคันหาดาบ่ล่ะ
ดีซ้อมแม่ตัวหยังตู้ตะเยก็วินซี้ตะลูๆบลูก็วินไก่ตะลูๆตะเสียก็วินช่อตะลูๆดูใส่เนดูโกโกไม่ใช่หรอเว้ยเนี่ยปาวินจินก็ดูหนอกแต่ไอ้ปาวินจินก็หมวยแต่ไอ้ดูเพียงคันย่าดาบากะล่ะลูกสราวตะเกยတော့คันย่าเลยไอ้คันย่าดาโกก็นี่เมียนจี้อ่ะကိုကနေပြီးတော့အဲ့လိုခံရပုံတွေကိုမြင်အောင်ကြည့်လို့တို့အဆောင်မဲ့လိုက်ဒီနဲ့တပြိုင်နဲ့တို့ဘလူးတွေတရေတွေကတို့ကိုယ်တွေဝင်ပြီးတကလားနှောက်နေတာပါလားလို့ဆိုတာမျိုးအထိကိုကနေမြင်သွားပြီလို့ဆိုရင်ဖြင့်အာတို့ဒီအဆောင်ကိုတော့ဖြင့်လွတ်ကြလို့မဖြစ်ပါလားဒီအဆောင်ကိုတော့ဖြင့်တို့စနစ်တကျဆောင်ရမှာပါလားဒီအဆောင်ပြက်လို့ဖြင့်မတော်ပါလားလို့ဆိုတာမျိုးဒီအဆောင်ပြက်ချင်းကြောင့်ဒီတိလအဆောင်တမာတိအဆောင်တွေပြက်ချင်းကြောင့်ရောက်တဲ့ဒုက္ခတွေကိုသူတို့သိတယ်အဲ့ဒီလိုရောက်တဲ့ဒုက္ခတွေကိုသိတော့ဒီလိုသီလအဆောင်ပြက်ရတာတွေဟာတော့ဖြင့်မသိမြတ်ဘူးတမာတိအဆောင်ပြက်ရတာတွေဖြင့်မသိမြတ်ဘူးသီလအဆောင်ပြက်ခြင်းကြောင့်တို့ဒုက္ခရောက်တယ်ဆိုပြီးတော့သီလအဆောင်ပြက်တာရဲ့သူကตายရတာကိုသူကနေပြီးတော့မရှိတော့ဘူးသီလအဆောင်ပြက်ခြင်းကြောင့်ပြက်ရတာအပေါ်မှာตายရတဲ့စိတ်ဓာတ်ကိုသူဖယ်ရှားပြစ်တယ်လူမာခက်တာကပြဿနာကလေးရဲ့လို့ကြုံလာပြီဆိုရင်အဲ့ဒီပြဿနာကသီလကိုပြက်မှကို့မှာတစုံတစ်ခုအကောင်းဖြစ်မယ်လို့ထင်တာမျိုးရှိမှတီလာလည်းပြက်တာဗျ။အဲတီလာပြက်မှတစုံတစ်ခုအကောင်းဖြစ်မှလို့ထင်တာဆိုတော့တီလာပြက်ရတာကပဲအကောင်းလို့လို့တမာတိပြက်မှငါတို့လုပ်ငန်းအောင်မြင်မှလို့ထင်တာရှိတယ်ဆိုတော့အဲ့ဒီတမာတိကပဲပြက်ရမှလို့လို့ဟောလို့တမာတိပြက်တာကတကယ်သူ့လုပ်ငန်းအောင်မြင်မှတီလာပြက်မှသူ့လုပ်ငန်းအောင်မြင်မှလို့ဆိုတော့သူ့လုပ်ငန်းအောင်မြင်တာကို तू ကရှေ့ရှုနေတဲ့အခါမှာတမာတိပြက်ဖို့တီလာပြက်ဖို့ तू ကလုပ်ပြီအဲ့တော့အဲ့ဒီတမာတိတီလာပြက်တာကဘာလို့ဆိုတော့ကောင်းတယ်လို့ထင်လို့ပဲတီလာတမာတိပြက်တာဟာမကောင်းဘူးလို့ငကောကသိနေတာကိုပြက်မှအကျိုးများမှာပေါ်လို့ဆိုတဲ့ဟာမျိုးလို့ तू ကဖြစ်လိုက်တော့ဟောတီလာတမာတိ तू အကျိုးများမှာကိုကြည့်ပြီးတကလားတီလာတမာတိပြက်ရတာကပဲကောင်းတယ်လို့လို့အဲ့ဒီလိုမျိုးထင်တဲ့ပုံကတီလာတမာတိကိုဖြတ်တော်တာပေါ့အဲ့ဒီတီလာတမာတိဖြတ်ပြီးလို့ဆိုတဲ့အခါကျအဆောင်ကျသွားပြီလွတ်ကျသွားပြီဒီအဆောင်မျိုးလွတ်ကျသွားတာဟာလွတ်ကျသွားတာတောင်မှตัวนี่ตายาบีหนีได้แหละก้าวหมุนเนะลูกตัวนี่ไปทีมเย็นบีหนีได้แหละเอ๊ะลูกก้าวหมุนเนะลูกทีมเย็นบีหนีราโตตายาราโตสวยหาดิไม่ชื่อหรอกลูกสุดาดาตมุตยะกว่าราลูกที่จะบอกอ่ะมั้ยสุลูราก็တော့ဖြင့်ခင်ဗျားတို့ကိုติสสารเตียเนี่ยตะลင်းပြီးတော့จุตุပြောสู่နေရတယ်ลูกဒီလိုမှတ်ပါติสสารเตียเนี่ยสับပြီးတော့ပြောสู่ราโหเวปัญญาเตียကိုดาပြောสู่ราลูกจุตุဒီလိုမျိုးပြောလို့ပါတယ်အပညာเตียကိုပြောสู่တယ်ဆိုတာတကယ်ကြတော့ခင်ဗျားတို့ပြောခဲ့ပြီးတဲ့တီလအဆောင်တမာတိအဆောင်တော့ဒီအဆောင်นี่ပြက်ပြားတာဟာတော့ဖြင့်ငါတို့အတွက်တကယ်တမ်းအကျိုးများတာမဟုတ်ဘူးအကျိုးနှဲတာသာဖြစ်တယ်လို့ဆိုတဲ့အကြောင်းကိုခင်ဗျားတို့သိအောင်လုပ်ကြတကယ်လို့များကိုယ်တီလပြက်လို့ရှိရင်ဘယ်လိုဒုက္ခရောက်တယ်လဲကိုယ်တမာတိပြက်ရင်ဘယ်လိုဒုက္ခရောက်တယ်လဲလို့ဆိုတာကိုခင်ဗျားတို့ကကြည့်လိုက်လို့ဟာတို့တီလတွေပြက်ရင်တမာတိတွေပြက်ရင်ဒုက္ခတွေတကယ်ရောက်ပါလားလို့ဆိုတဲ့ဟာမျိုးခင်ဗျားတို့ကသိတဲ့အခါကျတော့ဟောပညာလေးတစိုးတစီတော့ဝင်လာပြီလို့ဒီလိုပြောကြလို့အဲဒီလိုမျိုးလည်းပဲဒုက္ခရောက်တဲ့တီလာပြက်မှုကိုဒုက္ခရောက်တာပါလားလို့သူ့အတိုင်းထွာအတိုင်းသိသွားပြီလို့ဆိုလို့ရှိရင်အဲ့ဒီဒုက္ခကိုตายာနေတဲ့ဒုက္ခဖြစ်မဲ့အရာကြီးလောက်ရတာကိုကျေနပ်ပြီးနေတဲ့စိတ်ဓာတ်ခင်ဗျားတို့ကကြွာသွားပြီအဲဒီလိုကြွာသွားတဲ့အတွက်ဘာဖြစ်တယ်လဲဓမ္မတရားကြွာတယ်လို့ဒီလိုပြောရမယ်ဒုက္ခတိဒုက္ခကိုလေဒုက္ခတစ္ဆာဆိုတဲ့တကယ်အမှန်တိုင်းဖြစ်နေတဲ့ဒုက္ခရောက်မဲ့အရာကိုဒါတော့အမှန်တိုင်းကိုငါမှဒုက္ခရောက်မှာလို့ဆိုတာမျိုးခင်ဗျားတို့ကတိလိုက်တော့ဟောဒုက္ခတစ္ဆာကိုတိတယ်ဒုက္ခတစ္ဆာတိတာနဲ့အတူပဲတခါဒုက္ခတစ္ဆာကိုဖြစ်ကြောင်းဖြစ်တဲ့သမှုတရားကိုခင်ဗျားတို့ဖယ်ရှားနေရအောင်မလားသူဖယ်ရှားနေဖို့မလိုတော့ဘူးဒုက္ခကိုတိတဲ့အတွက်ဒီသမှုတရားတော့ဖြင့်ဘယ်မှာတို့စီထားထားလို့ကြိုက်ပါမလဲဒါကြီးကတကယ်ဒုက္ခဖြစ်တဲ့အရာကြီးပဲလို့အဲ့လိုပြီးပြင်းပြင်းတိလိုက်တာပေါ့မှန်ပြီဟောတမှုတရားကွာရောအဲ့လိုတမှုတရားကွာတော့ဘာဖြစ်တယ်လဲလို့ဆိုတော့ဒုက္ခပြန်မဖြစ်တော့တမှုတရားလို့ဆိုတော့အဲ့ဒီဒုက္ခဖြစ်ရတာအပေါ်မှာตายာနေမှာဒုက္ခပြန်လောက်တာကိုအခုတမှုတရားလို့ဆိုတော့ဒုက္ခဖြစ်ရတာကိုตายာတဲ့ဟာကမရှိတော့ဘူးလို့ဆိုတဲ့အခါကျဟောတမှုတရားမရှိတော့ဘူးလို့ဒီလိုပြောရမယ်တမှုတရားမရှိအောင်ဆိုတာကလည်းပဲတဲကြီးခက်ခဲတဲ့ဟာမဟုတ်ဘူးလို့ပြောကြတယ်ဘာဖြစ်လို့တဲကြီးခက်ခဲတာမဟုတ်တာတော့လို့ဆိုလို့ရှိရင်ဒုက္ခကိုဒါဒုက္ခဖြစ်မှန်းအမှန်သိပါဘယ်လိုလုပ်ပြီးတော့အဲ့ဒီဒုက္ခဖြစ်တဲ့အရာကြီးပေါ်မှာကြိုက်ပါတယ်နှိမ့်သက်ပါတယ်ตายရပါတယ်ဆိုတာဖြစ်မလဲပေါ့ဥပမာဒီမိခဲဟာတော့ဖြင့်ဗဒမြခဲမဟုတ်ဘူးမိခဲပဲလို့ဒါပြည်ပြင်းပြင်းသိရင်ဖြင့်ဗဒမြခဲလို့သိရင်ဒါသူ့လည်းဘေးမို့ဆွဲပြီးဝတ်ထားခြင်းတယ်လို့ဆိုတာမျိုးသူဖြစ်ချင်းဖြစ်မှာပေါ့အာဒါဗဒမြခဲမဟုတ်ဘူးမိခဲပဲလို့သိရင်တော့
ปลุลุเลเวนซวยบีวุจิมาบ่เลยบ่ดูเหมียวุบ่เมซวยตองตะคาเลยตองมาหาอะเมียวๆตองมามาบ่เต็งช่องน่ะอะเมียวๆเต็งช่องมาบ่อะคูเลยเวกูกูจินไตขาริเป็ดบีลุซวยเพิ่นเป็ดแต่ด้วยหาတော့เพิ่นบาริยะยากูจินไตขาเป็ดบียะล่ะหานายะล่ะบ่ฮู้กูจินไตขาเป็ดบียะล่ะหาตะแกเรากูจินไตขาเป็ดลุยะล่ะဖြစ်တယ်ด้วยงาก็เป็ดตัวบีงายะล่ะบ่ฮู้กูงาก็เป็ดตัวล่ะบ่เว้นเนี่ยยะล่ะဖြစ်တယ်ด้วยงายะล่ะบ่ฮู้တော့หูลุดีลุပြောอ่ะတကယ်အစ်စ်မှငါရတာလည်းမဟုတ်ဘူးဘာဖြစ်လို့လဲ तू ကနောက်ထပ်ပြည့်စည်ရင်တိုင်တော့မှာလေအဲ့တော့ကိုရင်သိခါပြက်လို့ရှိရင်ဘာတွေရတယ်လို့ဆိုတဲ့ဟာကိုကိုရတာမဟုတ်ဘဲနဲ့ကိုရတာလို့ထင်တယ်ကိုရင်သိခါဖြတ်ပြီးမှရအောင်လုပ်လို့ရတဲ့ဟာကိုကိုရတာလို့ထင်တော့အဲ့ဒီကိုရတာလို့ထင်တဲ့ဟာကြီးကိုလှုပ်လိုက်တော့အချင်းကြောင့်ဖြစ်ရတဲ့အကျိုးဖြစ်နေရရှိတာတခုဖြစ်အောင်တော့ငါကပြက်သွားပြီဆိုတော့အဲ့ဒါငါရတာမဟုတ်တော့ဘူးငါမဟုတ်တဲ့သူကရသွားတာလို့ဘယ်လိုပြောရမလားငါမဟုတ်တဲ့သူကရသွားတာဆိုလို့ရှိရင်အတော့ဖြင့်ဟောငါမဟုတ်တဲ့သူကရသွားတာကြီးကကိုယ့်ကိုယ်ထဲမှာဝင်နှောက်နေပြီဖြစ်တဲ့အတွက်သူကပဲကိုယ့်ကိုယ်ဒုက္ခပေးတော့မယ်ကိုယ်ထဲသိမ်းဝင်လာပြီဟောငါမဟုတ်တဲ့သူဝင်လာပြီအပြင်ဘဝင်လာပြီဖြစ်တဲ့အတွက်အဲ့ဒီအပြင်ဘပဲကိုယ့်ဒုက္ခပေးတော့မှာဖြစ်တဲ့အတွက်ငါကိုချင်းတိတ်ခါပြက်ပြီးမှရရှိရာတခုကိုရရှိအောင်လုပ်လိုက်လို့ရရှိလာတယ်ဆိုတာဟာရတာငါရတာမှမဟုတ်တော့ဘူးဆိုတော့တသိန်းရတာဖြစ်သွားပြီဖြစ်တဲ့အတွက်ဟောတသိန်းရတာကြီးရပဲကိုယ့်ကိုဒုက္ခပေးတော့မယ်ဗျာအမျိုးမျိုးကိုယ့်ရဲ့ရှေ့မှာလောက်ရမဲ့စီးပွားတို့ကြီးပွားတို့လူမှုရေးတို့အစစတွေမှာဒုက္ခပေးတော့မယ်အဲ့လိုမျိုးဒုက္ခမျိုးမရောက်ရလေအောင်တသိန်းကရတာမျိုးမဖြစ်ဖို့လိုးလာပါတယ်ဗျာကိုကလှုပ်လို့ကိုရတာသာဖြစ်ပြန်ပါတယ်ကိုကကိုချင်းတိတ်ခါပြက်လာပြီဆိုရင်ကိုလှုပ်တာလည်းမဟုတ်တော့ဘူးဟောကိုလှုပ်တာမဟုတ်တော့တဲ့အတွက်အဲ့ဒီရလာတာလည်းကိုရတာမဟုတ်တော့ဘူးလို့ပြောရမယ်ဒါကိုကိုရတာလို့ထင်ရင်တော့ဆက်လှုပ်ပြီအဲ့ဒီပုံမှာဆက်လှုပ်ဒီကိုချင်းတိတ်ခါပြက်ပြီးမှရစရာအပေါ်မှာဆက်လှုပ်တဲ့အခါကျလှုပ်ရင်းလှုပ်ရင်းနဲ့နောက်တော့ဆံကိုမမိဖွဲကိုမီလို့ဆိုတဲ့ဟာမျိုးလို့ဘာမှအသေးဖွဲအကြောင်းမဟုတ်တဲ့ဟာကလေးနဲ့ကိုစီဒုက္ခကြီးရနေပြီတော့တန်းပြီးရောက်လာလိမ့်မယ်ဗျာအဲတမ်းပြီးရောက်လာတဲ့အခါကျဒီသူဒုက္ခရောက်တာပေါ့ဒါကြောင့်တမှုတရားဆိုတာဖြစ်လို့ရှိရဒုက္ခဖြစ်တယ်လို့ဆိုတာကိုချင်းသိခါပြည့်ရတဲ့ဒုက္ခပေါ်မှာမတိတာလည်းတမှုတရားဖြစ်တာပဲမတိတော့ပြန်လှုပ်ချင်တာပေါ်တာဟုတ်ပြန်လှုပ်ချင်တာပေါ်တော့လည်းပဲပြန်ပြီးလှုပ်တာပေါ့အဲပြန်လှုပ်တဲ့အခါကျတော့တမှုတရားဖြစ်လို့ဒုက္ခဖြစ်တယ်အဲ့ဒီဒုက္ခပေါ်မှာမတိလို့ထပ်ပြီးတမှုတရားဖြစ်တယ်အဲ့ဒီတမှုတရားဖြစ်လို့လည်းတစ်ခါထပ်ပြီးဒုက္ခလှုပ်တယ်လို့ဆိုတော့ဒုက္ခနဲ့တမှုတရားကခြားခြားပဲလဲနေတော့တယ်လို့ဒီလိုပြောရမှာပေါ့ဟောအခုတော့ तू อ่ะทุกข์ကိုသိတဲ့အတွက်တမှုရိယမဖြစ်တော့ဘူးတမှုရိယမဖြစ်တော့တဲ့အတွက်ဘာဖြစ်တဲ့လို့ဆိုရင်တမှုရိယမဖြစ်တော့တဲ့အတွက်ဒုက္ခလည်းမဖြစ်တော့ဘူးပေါ့အဲ့ဒါလို့ဒုက္ခမဖြစ်တာကိုကျုပ်တို့မြတ်စွာဘုရားကဘာလို့ပြောတယ်လဲလို့ဆိုတော့အတ္တိတဝိရာဃနိရောဓောဆိုပြီးတော့တခါတဲ့နိဗ္ဗာန်ပြောတာဗျာခင်ဗျားတို့တွေဗုဒ္ဓဘာသာဝင်များဖြစ်ကြတဲ့အလျောက်တိုင်းပဲနိဗ္ဗာန်တော့ဆူတောင်းမိနေကြမှာပါဘာကြီးဆူမတောင်းမိဘူးဖြစ်နေနေနိဗ္ဗာန်တော့ဆူတောင်းမိကြမှာပါဖျားပထိုးရလို့မှခင်ဗျားတို့ကရှ िख ိုးဥဒင်လောက်ကြရပြီလို့ဆိုရင်လဲနိဗ္ဗာန်မဲ့ကိုရရပါလို့ဤအရှင်ဘုရားလို့ဆိုတဲ့ဟာကတော့ခင်ဗျားတို့ဏိကုံးဖြစ်နေပါကြမှာပါအဲ့လိုဖြစ်တဲ့အတွက်နိဗ္ဗာန်တော့ခင်ဗျားတို့ကတိတ်လဲကြာဘူးနာဝရှိတယ်တိတ်လဲပဲယဉ်နီးတယ်လို့ပြောရမယ်နိဗ္ဗာန်နဲ့ဒါပေမဲ့နိဗ္ဗာန်တိသလားလို့ဆိုရင်တော့နိဗ္ဗာန်ကတော့တော်တော်အတိဖို့ခက်တယ်တူတယ်ဗျတော်တော်ပညာရှင်ကြီးတွေများတောင်နိဗ္ဗာန်နဲ့ဆက်လင်းလို့ပြောကြလို့ရှိရင်တော့ရောက်တောင်ရောက်လို့ဖြစ်ဖြစ်သွားတတ်ကြတယ်မတိကြဘူးလို့ပြောရမှာပေါ့ตามันพุทธบาตาวินလို့ဆိုတဲ့သူတွေကတော့နိဗ္ဗာန်ဆိုတာတိဖို့အတော်ခက်တယ်လို့ပြောရမှာပေါ့နိဗ္ဗာန်ဆိုတာခက်လဲခက်တယ်လို့ခက်တယ်လို့လည်းပဲအတိအမှတ်ပြုထားကြတယ်ဘယ်လောက်ထိခက်တယ်လို့အတိအမှတ်ပြုထားတယ်လို့ဆိုရင်အေးတို့သိနိုင်တဲ့အရာမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးအထိတောင်းနိဗ္ဗာန်နဲ့ဆက်လာလို့ရှိရင်ထားတတ်ကြတယ်တကယ်တော့တို့သိနိုင်တဲ့အရာမဟုတ်ဘူးလို့ဆိုတဲ့အတိုင်းတယ်လည်းပဲမသိချင်တတ်ကြတော့ဘူးသိမ့်မြင့်တဲ့အရာဒါအမြင့်ဆုံးအရာတို့ဗုဒ္ဓဘာသာမှာတော့တကယ်လဲအမြင့်ဆုံးအရာပေါ့တကယ်လဲအမြင့်ဆုံးအရာဖြစ်တဲ့အတိုင်းလဲဗုဒ္ဓဘာသာဝင်များဖြစ်ကြတဲ့ပုဂ္ဂိုလ်တွေကလည်းအမြင့်ဆုံးအရာလို့ဆိုတဲ့အကြောင်းအတိအမှတ်ပြုကြတယ်အတိအမှတ်ပြုတော့နိဗ္ဗာန်နဲ့ဆက်လင်းလို့ဘယ်လိုဖြစ်သွားအောင်ဆိုတို့မသိနိုင်တဲ့အရာသိမ့်မြင့်တဲ့အရာသိမ့်မြတ်တဲ့အရာသိမ့်ဉာဏ်ကြီးတွေအကြီးကြီးတွေကိုရှိမှန်သိရမယ့်အရာဟောအဲ့ဒီလိုဒီလည်းပဲကိုယ်ကနေပြီးတော့သိမ့်မြင့်ထားတတ်ကြတယ်အဲ့ဒါကိုလည်းခင်ဗျားတို့ကိုပြောရပါမယ်ဗျ။အဲ့ဒါလောက်ကြီးလဲမြင့်မထားကြနဲ့။မြင့်မထားကြပါနဲ့။နိဗ္ဗာန်ဆိုတာတို့လက်လမ်းမမီတဲ့အရာ၊တို့မသိတဲ့အရာလို့ဆိုတာမြင့်ထားရင်လည်းဘယ်ကြိုက်ပါမလို့။ကိုကမှနိဗ္ဗာန်ရဖို့အတွက်ဗုဒ္ဓဘာသာဆိုပြီးတော့ဘုရားကြီးကတရားကြီးကတန်ခါကြီးကနေရတာ။အဲ့ဒီနိဗ္ဗာန်ကတို့လက်လမ်းမမီတဲ့အရာဖြစ်ပြီဆိုရင်ကျုပ်တို့ကဘာတည်းမှန်ကြီးကနေကြသေးတာတုံးလို့ပြောရမလို့ရှိတာပေါ့ဗျာ။ဒ
แต่จะมองรู้เอ็ดลูที่เล่มันรู้อะไรจะบ้านเนี่ยเราคู่เจ้าหนี้ได้ด้วยในบ้านเลยไปจุดว่าพี่อย่างเนี่ยในบ้านสุราบารู้นู้นสุราก็จะใส่เล่ใส่หนี้รู้บ่เลยเวลูในบ้านสุราบาร์เล่สุราพี่อย่างมาเล่รู้สุราคุณากาทุกข์กูเขมียทุกข์ตีไล่เด้อทุกข์ตีลาบเยี่ยนทุกข์ตมารีเยี่ยนเนาะยาวบีทุกข์ทุกข์ยาวบีเอร่าก็เลยเว้ยเบี้ยขาจ้ายาวมันไม่ดีอ่ะรู้ยาเบี้ยขาจ้ารอเวลูเล่รู้สุรามะก้าวมู่ลุเตะตัวมะก้าวมู่อ่ะหนีไปแล้วมะก้าวเนี่ยอโจโกไปยังไม่ไปได้เก่งมาปยาหีเหมียซ้ายอ่ะเดี๋ยวชูพี่แล้วหนีเลยรู้สุดแล้วเจ้าจุดุพญาฮ้อแก่ล่ะสิแกมะก้าวมู่ลุเตะตัวมะก้าวโจไม่ไปเก่งเนาะไอ้มะก้าวมู่ลุออกอ่ะกะปยาหีกูซ้ายอ่ะเดี๋ยวชูพี่แล้วหนีเลยรู้เดี๋ยวบอกเลยล่ะไอ้ห่าโกคิดได้มาจ้ะတော့คิดได้ลูกเลี้ยงนี่ก็ไปรู้เปล่าเลยสุดอ่อคิดได้ลูกเลี้ยงนี่สระคุกมาโซโคပြီးတော့မူရီဆေးဝါးတွေတောက်စားပြီးတော့ဒီလိုနေနေကြတဲ့သူတွေကိုဒါခေတ်ကလေးတွေလို့ပြောလိုက်တာပါအဲ့ဒီကလေးတွေကတော့ဘာပြောလဲဆိုတော့အဲ့ဒီကလေးတွေရဲ့အတန်ကိုကြောက်ဝကြားခဲ့ရတယ်အင်းနဲ့မကောင်းမှုမကောင်းမှုဆိုတာတဲ့အလုံးလုံးကြည့်ရင်ကောင်းတာတွေကြီးတယ်ဖြစ်နေတော့လဲခက်တာပေါ့လို့ဒီလိုပြောတယ်ကတာသူတို့ကတော့နံပါတ်4ရှူတဲ့သူတို့အရက်တောက်တဲ့သူတို့အဲ့လိုမျိုးဆိုတော့ဒီဆိုကြပါစို့သူများသားများမားတဲ့သူတို့သူများပစ္စည်းခိုးတဲ့သူတို့ပေါ့ဗျာဒါတွေကမကောင်းမှုတွေကိုအဲ့ဒီမကောင်းမှုလို့ဆိုတဲ့ဟာတွေအားတဲ့မကောင်းမှုလို့သာပြောကြရတာတဲ့လက်ငင်းကတော့လှုပ်ကြည့်လိုက်ရင်ကောင်းတာတွေပဲကြုံရတယ်လို့သူတို့ကဒီလိုပြောတယ်ဗျာဟုတ်တာပေါ့နံပါတ်4ရှူတဲ့သူဆိုလို့ရှင်မရှူရရင်သာမကောင်းတာရှူရရင်ဖြင့်ကောင်းလိုက်သမားဖြစ်ခြင်းလို့ဆိုတာမျိုးသူတို့ကနေပြီးတော့ပြောတာပေါ့ဒါအဲအဲ့ဒီလိုမျိုးလို့ပဲအရက်တောက်တဲ့လူကလည်းအရက်မတောက်ရဘဲနဲ့ငတ်နေရင်သာမကောင်းတာတော်လျရရင်တော့ပြောလို့မြူးလို့ပေါ့ကောင်းတာပေါ့အဲဒီလိုပဲသူများပစ္စည်းခိုးတယ်သူပဲဖြစ်ဖြစ်သူများကိုလိန်နေသူပဲဖြစ်ဖြစ်သူများသားများမှားတယ်သူပဲဖြစ်ဖြစ်ဒါတွေလောက်တာဟာမကောင်းဘူးလို့ဒါပြောနေရတာလောက်နေရတုန်းကဖြင့်တကယ်ကောင်းတာလို့ဆိုတာမျိုးအဲဒီလိုမျိုးလို့ဒါခစ်တဲ့လူတွေကလည်းပဲပြောကြတယ်ဗျကျွတ်တို့ဖះကလည်းပဲအဲဒီလိုပဲတခါတည်းလူမိုက်တွေဟာတဲ့မကောင်းမှုကိုလုပ်တဲ့အခါမှာအဲ့ဒီမကောင်းမှုအကျိုးမပေးခင်အထီတော့မကောင်းမှုကပြားကြီးလို့ခြိုးတယ်လို့ဆိုတဲ့ဟာကလေးကိုသူတို့ရတာခံရတယ်လို့ဆိုရအောင်ပြောတယ်ဒါအဲ့တော့မကောင်းမှုကအဲ့ဒါလိုချိုးတာဆိုတော့မကောင်းမှုဆိုပေမဲ့လို့လည်းမကောင်းတာမဟုတ်ပါဘူးကောင်းပါတယ်ဒီလိုမျိုးလို့သူတို့ထင်ကြတယ်အဲ့ဒါလိုထင်နေရကနေပြီးတော့အခုလိုသစ္စာတရားကိုသိဖို့ရန်အတွက်ကျုပ်တို့ကနေပြီးတော့အကြည့်ခိုင်းတဲ့အခါမှာတော့အေးဒီသစ္စာတရားရဲ့အစဆုံးတိက္ခာဖြစ်တယ်တိလတိက္ခာဟာတော့ဖြင့်ဒါကလေးကိုပြက်လိုက်ရင်ဒီဟာကလေးပြက်လိုက်တဲ့အတွက်ဒုက္ခတွေဘယ်လိုရောက်ပါလဲဗျာလို့ဆိုတာကျွတ်တော့ပြောတယ်။ဒါတော့ဖြင့်အဲ့ဒါလိုဒုက္ခတွေမရောက်အောင်အတွက်ဘေးစီးရံကာဖြစ်နေခင်ဗျားတို့ဆောင်ထားရမယ်။အဆောင်ပြည့်စည်ဖြစ်တယ်။တိလအဆောင်။အဲ့ဒါလိုမျိုးကျွတ်တို့ပြောပါရတယ်။အဲ့တော့တခါနောက်ထပ်ဒီတိလတွေမှာထပ်ပိုးပြီးတခါလာပြက်လို့ရှင်တို့ပြင်နေဟာမပြက်ဘဲနဲ့ကောင်းနေတဲ့စင်ဆက်ကောင်းနေအောင်တို့လှုပ်တဟဆိုပြီးတော့ဆောင်လာကြတော့တမာတိအဆောင်ကျွတ်တို့ကပြောတယ်။အဲ့ဒီတိလအဆောင်တမာတိအဆောင်တွေကိုတကယ်လို့မဆောင်လို့ရှိရင်ဖြင့်ဒုဒုက္ခရောက်ပြီဒီအဆောင်ကလေးကျသွားရင်ပြက်သွားရင်ဖြင့်ဒုဒုက္ခရောက်ပြီလို့ဆိုတဲ့အကြောင်းကိုခင်ဗျားတို့ကမြင်အောင်ကြည့်ကြလို့ဆိုတာပြောတယ်အဲဒီလိုမျိုးကိုခင်ဗျားတို့ကမြင်သွားပြီးပြီလို့ဆိုရင်ဖြင့်ဒုအဆောင်ကိုဒုမဆောင်ရင်ဖြင့်ဒုအဆောင်ကိုဒုမဆောင်ရင်ဖြင့်ချိုးမိနေဆိုတာတကယ်မဟုတ်ဘူးဒုကိုပဲစัจချခါတိပြီလာစေလိမ့်မယ်စัจချခါတိပြီလာစေမှာဖြစ်တဲ့အတွက်ဒါဟာတော့ဖြင့်မကောင်းတဲ့အရာဒုက္ခဖြစ်တဲ့အရာလို့ဆိုတာမျိုးသိတယ်အဲ့ဒီလိုမျိုးသိပြီလို့ဆိုလို့ရှိရင်ကတော့ဖြင့်ဟောဒီအဆောင်ပစ္စည်းကိုဆောင်ရတာအပေါ်မှာတို့မို့မဆောင်မင်းနဲ့ပြက်ပြားရတာအပေါ်မှာသူညှိငွေသွားပြီတို့ဒုက္ခရောက်မဲ့ဟာကြီးဖြစ်ပြီလို့ဆိုကြတဲ့ကကွန်ညှိငွေပြီပေါ့အဲ့ဒီလိုညှိငွေပြီလို့ဆိုတော့ဒါကြီးကိုစိတ်ပြက်သွားပြီဒီလိုမျိုးမဆောင်မိတာကြီးကိုမလိုလားတော့ဘူးဖြစ်သွားပြီဒါကြောင့်မို့လို့သူကနေပြီးတော့ဒီလိုဒုက္ခရောက်တဲ့ဟာကိုသိတာနဲ့အတူပဲဒီလိုဒုက္ခရောက်တဲ့ဟာဖြင့်ချိုးမိနေလို့ဆိုတဲ့သိနေတာကြီးကကွာကြသွားပြီ။ကွာကြသွားသမှုရိယကွာသွားပြီ။ဒုက္ခကိုသိလိုက်တဲ့အတွက်သမှုရိယကွာတယ်။ဒုက္ခကဘယ်သူတုံးလို့ဆိုတဲ့ခါကျကိုယ့်အဆောင်နေပြက်ပြားတာကဒုက္ခ။အဲ့ဒါလို့ကိုယ့်အဆောင်နေပြက်ပြားတာရဲ့ဒုက္ခရောက်ပုံကိုချိုးမိနာကလေးတွေမသိဘဲနဲ့ချိုးမိနာကလေးတစ်ခဏဖြစ်တာကလေးကိုကြော်ပြီးကြည့်လိုက်တဲ့ခါကျအာဒါဒုက္ခဒုက္ခကဲကြီးအရှိတဖြင့်ဒုက္ခရောက်မဲ့ဟာကြီးလို့အဲ့ဒါလို့သိတာကြောင့်သူသမှုရိယကွာပြီ။အဲ့ဒါလို့သမှုရိယကွာတဲ့ခါကျတော့သူဘာဖြစ်တယ်လဲလို့ဆိုဒုက္ခပြန်မဖြစ်တော့သူဒုက္ခရှိမှဓမ္မရိယဖြစ်တာ ਉਹ ဒီလိုမျိုးအဆောင်နေကိုဖြတ်ချပြီးတကလားနေထိုင်ရတာကမှတို့မှချိုးတာလို့သိရင်တော့ဒီချိုးတယ်လို့
ทียนอะไรอย่างนี้วะตู้ตายอะไรวะตู้ใจดาวก้าวมันเอาแต่จะน่าเลยว่าท่องเช็คกูยังด้วยมาท่องไม่หนีกูยังด้วยดูเลวมันเอาแต่จะมึงรู้ตั้งมือเรียสีมาดูข้าพิจารณาอ๋อดูข้าพิจารณาด้วยดูข้ากูไม่ดีละฮาเลยว่าตั้งมือเรียเว้ยตั้งมือเรียเนี่ยดูข้าเลยว่าอุ้มเลยจุดว่าเดียวเลยเด้อดูข้าพิจารณาตั้งมือเรียสีรู้ตั้งมือเรียสีละก็เลยดูข้าพิจารณากูตัวนี้ก้าวเนี่ยรู้ดูข้าพิจารณาเนี่ยรู้มาเที่ยวเนี่ยก้าวเนี่ยรู้เที่ยวรู้เอ้ยรู้มือสุดอ่ะกูตั้งตมุริยะกว่าတော့ဒုက္ခမဖြစ်တော့အဲ့ဒီလိုမျိုးဒုက္ခမဖြစ်တာကိုဘာလို့ပြောမလဲလို့ဆိုတော့နိရောဓာဆိုပြီးတော့အတေတဝိရာကနိရောဓောဆိုတော့ဒါနိဗ္ဗာန်ရဲ့နာမည်ပဲဒါနိဗ္ဗာန်ဆိုတာများတိတ်တခြားတစ်ပါးကြီးလို့လည်းခင်ဗျားတို့မှတ်မှပေးကြနဲ့ခင်ဗျားတို့ရဲ့အလိုချင်းတင့်ဆုံးအရာအလိုချင်းရဆုံးအရာလိုချင်ပါတယ်လို့အထက်ထပ်ပြောနေရဆုံးအရာလဲဒါနိဗ္ဗာန်ဟုတ်ပါတယ်အဲ့ဒီအလိုချင်ရဆုံးဖြစ်တဲ့အရာအလိုချင်သင့်ဆုံးအရာဖြစ်တဲ့အတွက်သိအမြင့်ကြီးအမြတ်ကြီးဒုမတိနိုင်တဲ့အနေအထားအထိရှိတယ်လို့လဲဆိုတာလည်းမျိုးထီလည်းပဲခင်ဗျားတို့ကမမှတ်ပေးကြပါနဲ့အဲ့ဒီနိဗ္ဗာန်ဆိုတာဘာလဲလို့ဆိုတော့ဩတို့မှာတမှုတရားဆိုတာကွာသွားတဲ့အတွက်အဲ့ဒီတမှုတရားဆိုတာမရှိတော့တလို့တမှုတရားကြောင့်နောက်ထပ်ဆက်ပြီးဖြစ်ရမယ်ဒုက္ခဆိုတာလည်းတို့မရှိတော့တာပါကလားဒါရဲ့အမိဟာနိဗ္ဗာန်ပါကလားလို့ခင်ဗျားတို့ကနားလည်ပေးရမယ်ဗျာအဲ့တော့နိဗ္ဗာန်ဆိုတာဒုက္ခနဲ့သမုဒိယမရှိတော့တာပြောတာလို့ဒီလိုမျိုးသိလိုက်တဲ့အခါကျဒုက္ခဆိုတာကိုခုနကတည်းပူပြီးကြည်လင်အောင်ပြန်စစ်ဆေးကြည့်ရမယ်။ဒုက္ခဆိုတာဘာလဲလို့ဆိုတော့ဒုကိုနဲ့ဆောင်ရမယ်အဆောင်နေလူမှုဆက်ဆံတဲ့အခါမှာလူမှုဆက်ဆံရေးမှာကိုယ်ရင်းနဲ့နှုတ်ရင်းနဲ့စိတ်နှလုံးနေနဲ့ဒါပြောဆိုရတယ်ပြုမှုရတယ်ကြံစည်ရတယ်။အဲ့ဒီလိုပြောဆိုပြုမှုကြံစည်ရအပြင်နောက်ထပ်ဆက်ဆံတယ်ဆိုတာမရှိပါဘူး။မိဘသားသမီးလိုချစ်တဲ့အရာချစ်တဲ့သူတယောက်ယောက်ကိုဆက်ဆံတာလည်းပဲကိုယ်နဲ့ပြုမူတာတစ်ခုကိုလားနှုတ်နဲ့ပြောဆိုတာတစ်ခုကိုလားစိတ်နဲ့ကြံစည်တာတစ်ခုကိုလားဒီလိုဆက်ဆံရေးရဲ့ကရိယာ၃ခုအပြင်နောက်ထပ်အပူတစ်ခုနဲ့မဆက်ဆံနိုင်ပါဘူးဒီ၃ခုနဲ့ပဲဆက်ဆံနိုင်တာပါပဲသားသမီးကမိဘကိုချစ်တယ်ဆိုလည်းပဲဒီဆက်ဆံရေးကရိယာ၃ခုနဲ့ပဲကိုယ်နဲ့ပဲကောင်းကောင်းမွန်မွန်ပြုပေးမလားနှုတ်နဲ့ပဲကောင်းကောင်းမွန်မွန်ပြောပေးမလားစိတ်နဲ့ပဲကောင်းကောင်းမွန်မွန်ကြံစည်ပြီးတကလားအနေအထိုင်နေမှန်းနေအောင်တရားနေအောင်ကြိုးစားမလားလို့ဒါဒီ၃ခုရှိပါလေကိုယ်ရဲ့နှုတ်ရဲ့စိတ်နှလုံးရဲ့ဆိုပြီးတော့ဒီအမှုရာ၃ခုကိုတို့တို့ကဆက်ဆံစရာပစ္စည်းဖြစ်နေမှတ်ရပါဒီဆက်ဆံစရာပစ္စည်းဖြစ်တဲ့ဒီအမူအရာ၃ခုကိုပြောလိုက်တော့ကာယကံဝစီကံမနောကံကိုယ်နဲ့ပြုမှုတဲ့အရာတွေကိုတော့ကာယကံနှုတ်နဲ့ပြောဆိုတဲ့အရာတွေကိုတော့ဝစီကံစိတ်နဲ့ကြံစည်တဲ့အရာတွေကိုတော့မနောကံလို့ဒီလိုပြောရမယ်ကြံစည်တာဘယ်လိုလဲလို့ဆိုရင်ကြံစည်တာကတော့နေထိုင်တာပေါ့ကိုယ်စိတ်ထဲကရှိတဲ့ဟာကကိုယ်မျက်နှာနေမျက်နှာထားမှာပေါ်နေတာဗျကိုယ့်ရဲ့ခြေလက်ဟန်ပန်းစီမှာလဲကိုယ်လက်ဟန်ပန်းစီမှာလဲပဲပေါ်နေတာစိတ်ရှိတဲ့အတိုင်းပေါ်နေတာစိတ်ကဖြူစင်ပြီးတော့နေရဆိုရင်မျက်နှာနေမျက်နှာသားလေးကလည်းဖြူစင်ပြီးကိုယ်လည်းဟန်ပန်အနေထားတွေကလည်းပဲဖြောင့်စင်ပြီးတော့နေနေတယ်။အာစိတ်ကမဟုတ်ဘူးမှဒီပဲစိတ်ကူးနေတယ်လို့ဆိုလို့ရှိရင်မျက်နှာနေမျက်နှာသားတွေကလည်းပဲကောက်ကွေ့ပြီးတော့နေနေပြီးတော့ကိုယ်လည်းဟန်ပန်အနေထားတွေကလည်းမဖြောင့်စင်နေတော့ဘူးဗျ။အဲ့တော့ပြောမယ်ဆိုရင်စိတ်နေစိတ်သားဆိုလို့စိတ်နေစိတ်သားများလိုရဲ့လားလို့များမထင်လေနဲ့။ကိုယ်နေဟန်သားတွေနဲ့မျက်နှာနေမျက်နှာသားတွေဖြစ်တဲ့အတွက်အလွန်လိုတယ်လို့ဒီလိုပြောရမှာပေါ့။အဲချစ်တယ်ဆိုရင်လည်းပဲကိုယ်နှုံနှလုံးနဲ့ပဲချစ်တာမုန်းတယ်ဆိုရင်လည်းပဲကိုုံထုံနှလုံးနဲ့ပဲမုန်းတာအဲ့တော့လူမှုဆက်ဆံရေးမှာချစ်တယ်မုန်းတယ်ဆိုတော့နှစ်ခုအပြင်ကလည်းပဲတဲမဆက်ဆံကြတာဖြစ်တဲ့အတွက်လူမှုဆက်ဆံရေးမှာဒီကိုုံထုံနှလုံးနေနဲ့ပဲဆက်ဆံကြရတာဒီကိုုံထုံနှလုံးနေနဲ့ဆက်ဆံကြရတာမှာဒီကိုုံထုံနှလုံးနေပြက်ပြုံးပြီးသွားကြတယ်ပြက်ပြားပြီးနေကြတယ်လို့ဆိုရင်တော့ဟောဘာဖြစ်တဲ့တုံးလို့ဆိုရင်ဒုက္ခတွေကိုလုံးပြရပေါ့ဒုက္ခဆိုတာခံစားရတဲ့အမှုဘူးနော်ပြုလို့ရတဲ့ဟာလို့ကျွတ်တော့ပြောရမယ်ပြုလို့ရတဲ့အားဆိုတာကိုယ်နဲ့ပြောဆိုတာကိုယ်နဲ့ပြုမူတာမျိုးလုံးမလားနှုတ်နဲ့ပြောဆိုတာမျိုးလုံးမလားစိတ်နဲ့ကြံစည်တာမျိုးလုံးမလားပေါ့။ဟောဒီ၃ခုနဲ့လောက်ကြရတာပဲ။အဲ့တော့တို့ခံစားရတဲ့အားတွေဒါဒုက္ခလို့အဲ့ဒီလိုမျိုးသိနေမဲ့အစား။တို့ဒီမှာရောက်တဲ့ဆိုးရတဲ့ခံစားမှုတွေဟာဒုက္ခတွေပေါ့လို့အဲ့ဒီလိုမျိုးသိမှစားတဲ့တို့ကတုံ့ပြန်လိုက်တဲ့ကိုယ်နဲ့တုံ့ပြန်တာလားနှုတ်နဲ့တုံ့ပြန်တာလားစိတ်နဲ့တုံ့ပြန်တာလားဒါတွေကိုဒုက္ခပြောတာဒီကိုတုံ့ပြန်မှုတွေမာရွင်းတဲ့အားတွေဒါတွေကိုဒုက္ခလို့ပြောတာလို့အဲ့ဒီလိုမျိုးသိတာဆိုတော့ခင်ဗျားတို့ကခုနကကိုနဲ့ဆောင်ရမယ့်အရာနှုတ်နဲ့ဆောင်ရမယ့်အရာစိတ်နဲ့ဆောင်ရမယ့်အရာဟောဒီတီလာကလေးတွေဒီတီလာကလေးတွေကိုခင်ဗျားတို့ကနေပြီးတော့ပြက်ပြားရင်တို့ဒုက္ခရောက်တာပါကလားလို့ခင်ဗျားတို့ကစဉ်စဉ်သိလိုက်တော့ဒုက္ခတစ္ဆာကိုသိတယ်အဲ့ဒါလိုဒုက္ခတစ္ဆာကိုသိတဲ့အတွက်အဲ့ဒီလိုကိုနဲ့ပြက်ပြားမှုနှုတ်နဲ့ပြက်ပြားမှုစိတ်နဲ့ပြက်ပြားမှုပေါ်မှာခင်ဗျားတို့ကမလိုချင်တော့မလိုချင်တော့တဲ့အတွက်ဒီလိုပြက်ပြားမှုမျိုးတော့နောက်မလုတော့ဘူးကွာဆိုပြီးတော့ဆုံးဖြတ်ကုန်ပြီအဲ့ဒီလိုသုံးဖြတ်တော့ဘာဖြစ်လဲနောက်ကိုကိုနဲ့ပြက်ပြားတာလည်းမလုပ်တော့ဘူးနှုတ်နဲ့ပြက်ပြားတာလည်းမလုပ်တော့ဘူးစိတ်နဲ့ပြက်ပြားတာလည်းမလုပ်တော့ဘူးဆိုတော့ဟောသမှုရိယာတွေကွာပြီးတော့ဘာဖြစ်လဲနိရောဓာဆိုတာဆိုက်တာပေါ့နိဗ္ဗာန်ဆိုတာဆိုက်တာပေါ့နိဗ္ဗာန်ဘယ်လိုဆိုက်တာတုံးလို့မေးတော့ကိုနဲ့ပြက်ပြားတာဆိုတာကိုကိုဒီမှာမရှိတော့
นู่นเนี่ยเปียกๆเลยสระเลยนู่นก็เปียกๆเลยสระเลยกูกูที่มันไม่ใช่หรอกสิกานี่ภูเขาผ่องเปียกๆเลยสระเลยกูที่มันไม่ใช่หรอกไอ้ดิโลမျိုးกูนู่นณလုံးนี่ญิ้งพี่แล้วตั้วดาอีโกนิยောดานิพพานเลยดิโลပြောอ่ะอากูนู่นณလုံးนี่ไม่ใช่หรอกเปียกๆดาไม่ใช่หรอกลูกสรกูเนี่ยตะซงเตียไม่ปิ๊ดหรอกล่ะนู่นเนี่ยตะซงเตียแล้วไม่ပြောหรอกล่ะไส้เนี่ยตะซงเตียแล้วไม่จําได้หรอกล่ะลูกสร तू อ่ะเปียกๆดาล่ะไม่จําได้อ่ะမပြက်ပြားတာတွေတော့ပြောဆိုတာတွေပြုတ်မှုတာတွေကြံစည်တာတွေလောက်တာပေါ့ဒါကြောင့်နိဗ္ဗာန်ရောက်တယ်ဆိုပြီးစကားမပြောနိုင်တော့ဘူးလည်းမဟုတ်ဘူးဒီစုံတစ်ခုမလုံနိုင်တော့ဘူးလည်းမဟုတ်ဘူး तू တင်လို့ရရာတင်မြရရာတွေ तू လုံနေမှာပေါ့တင်လို့ရရာတင်မြရရာတွေလည်း तू ပြောနေမှာပေါ့ဒါတင်လို့ရရာတင်မြရရာတွေလည်းပဲ तू ကြံစည်နေမှာပေါ့အဲဒီလိုမျိုးဖြစ်တဲ့အတွက်သူ့ရဲ့ပြောဆိုမှုပြုတ်လုံမှုကြံစည်မှုတွေကအတင့်မြတ်ဆုံးအနေအထားအဆောင်ကိုအပြည့်ဆောင်တဲ့အနေအထားကြီးကိုရောက်ပြီလို့ဒီလိုပြောရမှာပေါ့အဲ့ဒါကိုကျို့တို့အဲ့ဒီလိုမျိုးအတင်ဆုံးဖြစ်တဲ့ကိုယ်နှုံနှလုံးနဲ့အမြဲနေနိုင်တဲ့အဆင့်အထိမတင့်တဲ့ကိုယ်နှုံနှလုံးဆောင်ရွက်မှုအပြင်ဒုက္ခပါလားလို့သိပြီးနောက်အဲ့ဒီဒုက္ခကိုညီးငွေတာကြောင့်တင့်တဲ့ကိုယ်နှုံနှလုံးပဲသူကနေလှုပ်ဆောင်ပြီးနေထိုင်နေတဲ့အနေထားဟာနိဗ္ဗာန်ရောက်နေတဲ့အနေထားပါလို့ကျို့တို့ကပြောရမယ်အဲ့တော့ဆိုလိုတာကတော့ဖြင့်ခင်ဗျားတို့ဒုက္ခတစ္ဆာဆိုတာလည်းသိခဲ့ကြရပြီသမုဒိယတစ္ဆာဆိုတာလည်းဩသိခဲ့ကြရပြီဒီဒုက္ခဖြစ်ရတာကိုချုံမိနေထင်ပြီးတကလားနောက်ထပ်ဒီဒုက္ခမျိုးကိုလှုပ်ချင်လှုပ်ချင်နေတာဟာသမုဒိယပါကလားလို့သိပြီအဲဒီလိုသိတဲ့အတွက်ခင်ဗျားတို့ကဒုက္ခတစ္ဆာကိုပဲပဲခြားခြားသိပြီလို့ဆိုတော့ဒီသမုဒိယမျိုးကိုတို့ဘယ်ထားဖို့ဖြစ်တော့မလဲလို့ဆိုပြီးဟောသမုဒိယလည်းပယ်ရပြီအဲ့ဒီသမုဒိယပယ်ပြီလို့ဆိုတဲ့အခါကျနိရောဓလို့ဆိုတဲ့ဒုက္ခမဖြစ်တဲ့ဟာကြီးလေခင်ဗျားတို့ကဒါသိရပြီအဲဒီလိုသိတဲ့အတွက်တို့ဒုက္ခမဖြစ်တာစီကိုတော့ဖြင့်ရောက်အောင်ကိုတို့လုံပါလို့ဆိုတဲ့အမျိုးလည်းပဲခင်ဗျားတို့စိတ်ထဲမှာနှလုံးပိုက်ကြရတော့မယ်လို့ဒီလိုပြောရမယ်အဲဒီတော့အဲဒီလိုမျိုးများခင်ဗျားတို့ကအမြင့်ဆုံးအဆောင်ဖြစ်တယ်ပညာအဆောင်ပေါ့ခုနကသီလအဆောင်ကိုကျွတ်တို့ကပြောတယ်တမာတိအဆောင်ကိုပြောတယ်သီလအဆောင်နေတမာတိအဆောင်နေပြက်ပြားရင်ဘာဖြစ်မလဲလို့ဆိုတာခင်ဗျားတို့ကိုအချင်းချင်းခိုင်းပါတယ်ကျို့တို့ကနေချင်းချင်းပြပေးသွားပါတယ်အဲ့ဒီလိုချင်းချင်းပြပေးတော့တကယ်လို့မြန်တီလာအဆောင်လောက်ကလေးပဲဆောင်းနေမယ်တမာတိအဆောင်လောက်ကလေးပဲဆောင်းနေမယ်ဆိုရင်တော့အချင်းချင်းမလိုက်ရင်ဟောဒီအဆောင်ကနေလွတ်ကျသွားနိုင်ပါတယ်ဘာဖြစ်လို့လို့ဆိုရင်တီလာအဆောင်ကိုဖြတ်တဲ့အတွက်ချုံမိနာကလေးတွေလည်းလာတယ်လို့လို့ရှိတယ်ဗျတမာတိအဆောင်ဖြတ်တဲ့အတွက်လည်းပဲချုံမိနာကလေးတွေလာတယ်လို့လို့ရှိတယ်ဗျအဲ့ဒီလိုလာတယ်လို့လို့ရှိတော့ဒါတွေဖြတ်တာတော့ဖြင့်မကောင်းဘူးလို့ဆိုတာဟုတ်မထင်ပါဘူးဒါတွေဖြတ်တဲ့အတွက်ကောင်းတာတွေလည်းပဲတို့မှာအမြောက်အများဖြစ်တာပဲလို့ဆိုတဲ့အတိအကျလည်းပဲဝင်တာဆိုတော့ဒါမျိုးဖြတ်ချင်တတ်တယ်ဗျ။အဲတော့ဒီအဆောင်นี่ကြကြသွားတတ်တယ်ကြကြနေတတ်ကြတယ်ပေါ့ဘယ်သူမဆိုလို့လို့ဒီအဆောင်ကိုဆောင်မိတယ်လို့ဖြစ်ပေမဲ့လို့ဆောင်မိတယ်လို့ပဲဖြတ်မိတယ်လို့လည်းပြန်ပြန်ပြီးဖြစ်တတ်ကြတယ်ပေါ့ဆောင်မိတာကိုလုတ်တယ်လို့ဖြတ်မိတာလည်းပြန်ပြန်ပြီးလုတ်တတ်ကြတယ်အဲဒီလိုဖြတ်မိလို့ပြတ်သွားပြီလို့ဆိုရင်ငါပျောက်သွားပြီလို့ဒါမှတ်တော့ပြောမှာပေါ့ဘာဖြစ်လို့ဆိုရင်တော့လူကဒီတီလာတွေတမာတိတွေဆိုတဲ့လူစီလူကံလူကလနာလေးနဲ့နေနေတဲ့အခါမှာလူဟာကိုယ့်ကိုယ်ကိုအစိုးရနေတယ်ကိုယ့်ကိုယ်ကိုပိုင်နေတယ်ဆိုကြပါစို့လူတယောက်ကကိုယ့်အပေါ်မှာစော်ကားတယ်ကိုကပြန်ပြီးသူ့အပေါ်မှာမစော်ကားမိဘူးလို့ဆိုလို့ရှိရင်ကိုကသူ့ကိုခုခံပိုင်ခွင့်ရှိတယ်တကယ်လို့များကိုကသူ့အပေါ်မှာစော်ကားမိပြီလို့ဆိုလို့ရှိရင်သူကပြန်လှုပ်ပြီဆိုရင်ကိုကသူ့ကိုခုခံပိုင်ခွင့်မရှိဘူးလို့ပြောရမှာပေါ့ဆိုကြပါစို့မော်တော်ကားပေါ်မှာခပိုင်နိုင်တယောက်ကကိုယ်ဣထရာပစ္စည်းကိုနှိုက်ပြီဆိုတော့နှိုက်ပြီလို့ဆိုလို့ရှိရင် तू နှိုက်တာကိုလက်ထိလက်ရောက်ကျွတ်တော့ဖမ်းမိတယ်ဆိုရင် तू တခိုးဖြစ်နေတေးတေးချာချာမိပြီလို့ဆိုတော့ तू အပားရိုက်မယ်လက်သေးနဲ့ထိုးမယ်ဥစ္စာရှင်ကနေအခိုးခံရတဲ့ तू အလူခံရတဲ့ तू အနေနဲ့လုံမယ်ဆိုရင် तू သူ့ကိုယ်သူကိုခုခံကာကွယ်ပိုင်ခွင့်မရှိဘူးလို့ဒီလိုပြောရမှာပေါ့ဗျာကြည်စံအဲ့ဒီလောက်အထိကိုပြက်ပြားသွားတာလို့ပြောရမှာပေါ့အဲ့တော့ခုနကလို့သစ္စာတရားခုနအဆောင်တရားဖြစ်တယ်တိလအဆောင်တမာတိအဆောင်ဒီအဆောင်များကြာသွားပြီဆိုရင်လူကကိုယ့်ကိုယ်ကိုမပိုင်တော့ဘူးဗျအဲမပိုင်တော့တာလည်းပဲသူကတတိမထားမိတော့မသိဘူးပဲဆိုပါတော့မသိတာမသိတယ်ကိုယ့်ကိုယ်ကကိုယ့်ကိုယ်ဖြစ်နေမမမမရပ်နိုင်တဲ့အနေအထားတိမရှိတော့ဘူးဗျမရှိတော့တဲ့အတွက် तू ဆက်ပြီးတော့ပဲဒီခုနကအဆောင်ဖြတ်ပြီးတော့ရရှိတဲ့လုပ်ငန်းတွေကို तू လုပ်ချင်တော့လုပ်နေတယ်လုပ်နေလို့ရနေတယ်ဆိုရင်လည်းပဲတကယ်တော့ तू ရနေတာမဟုတ်တော့ဘူးသူရနေတာမဟုတ်တော့ပေမဲ့လို့ तू อ่ะ तू ရနေတယ်လို့ထင်နေရဥပမာပြောအောင်မယ်ဖုတ်ဝင်တယ်ဆိုတာမျိုးပေါ့ဗျာအပဝင်သွားတာပေါ့လူတို့ဖုတ်ဝင်တယ်ဆိုတဲ့ဟာလဲအောက်ပြေရောက်มาပဲအတော်များများကြားရတယ်ဗျာဒီအညာဘာတော့အပြင်ဖုတ်ဝင်တယ်ဆိုတာရှားရှားပါးပါးပဲကြုံရင်သိပါတယ်အောက်ပြေမှာတော့ကြုံနေတဲ့ခြံသားဝန်းကျင်ကလူတွေနည်းနည်းလေးနေမကောင်းတာကြာသွားရင်တော့သေရင်သေမသေလို့ရှိရင်ဒီသူ့ကိုပြုစုရတဲ့လူတွေလည်းညင်းငွေသွားတယ်တူပါတယ် तू ဖုတ်ဝင်တယ်ဆိုပြီးပြောကြတော့တာဗျာတခါတည်းဒီသူစားတာကိုပဲဖုတ်ဝင်တယ်လို့ဒီသူလှုပ်ရှားတာကိုပဲဖုတ်ဝင်တယ်လို့ဒ
ทีดูว่าดูไก่ท่าซะมาที่ท่าซะมาในเบซะมาเนี่ยเปล่าเว้ยพ่อวินเนี่ยตุ้ยซุพ่อถูกปิ๊ดไอ้หลูမျိုးပြောတော့อ่าจุ๊บเนี่ยตลอดใส่ญิ่มมิเลยเปียไอ้ห่าโหตะคาเด้ออ๊อบีอ่ะไม่รู้อัญญาปี้เลยเนี่ยปูญั่นตั๊วบล่ะบ่ตะสีตะเยတွေก็เต่มย้าดาบล่ะเนี่ยไอ้หลูမျိုးจุ๊บอ้าวไม่มิเลยด่าอาจารย์สัตว์หลูပြောดาบสรุปแล้วก็ခင်ဗျားတို့ဖုတ်ဝင်น่ะอาจารย์ပြောดาก็တော့ไอ้ผုံမျိုးမဟုတ်ဘူးไอ้ผုံเนี่ยတော့ชินชินมั้ยခင်ဗျားတို့ကคุณกายกันวสิกามโนกันလို့ဆိုတဲ့ဆောင်းထားမဲ့အရာတွေကိုပြက်ပြားသွားပြီလို့ဆိုလို့ရှိရင်ခင်ဗျားတို့မဟုတ်တော့ဘူးじゃเนาะခင်ဗျားတို့ဖုတ်ကောင်ဖြစ်သွားပြီလို့ဒီလိုပြောရမယ်ကိုကกายกันวสิกามโนกันပြက်ပြားသွားပြီလို့ဆိုရင်ကိုမဟုတ်တော့ဘူးじゃကိုကกายกันวสิกามโนกันนี่ก้าวหม่นပြီးနေရင်တော့ကိုပိုင်น่ะပေါ့ကိုကกายกันวสิกามโนกันมาပြီလို့ဆိုကြပါစို့ကိုကလူတယောက်လိန်ထားတယ်လိန်ထားခံရတဲ့သူကနေကို့အလိန်ကိုခေါ်လိုက်လို့ရှိရင်ကိုဘယ်လိုလုပ်အောင်လဲမျက်စိလေးကလေးကလေးနဲ့ခန်းနေရတော့မှသူပြောသမျှပဲကိုကခန်းနေရတော့မှဗျကိုလိန်နာကြီးကိုသူပြောပြီသူဖော်ပြီဗောသူဖော်ပြီဆိုတော့ကိုကလည်းလိန်မိတဲ့သူဆိုတော့ဘယ်လိုမှပြန်ပြီးတော့အဖတ်ထည်လို့မရဘူးသူပြောသမျှပဲကိုနေရတော့မှအဲကိုမပိုင်တော့ဘူးကိုမပိုင်တော့ဘူးဆိုကြတဲ့ကကိုမဟုတ်တော့ဘူးလို့ပြောရမှာဗောကိုမဟုတ်တော့တာကိုခင်ဗျားတို့လက္ခဏာကြီး၃ပါးတွေထဲမှာကြားဘူးတဲ့စကားနဲ့ပြောရင်အနတ္တဖြစ်သွားတာလို့ပြောရမှာပေါ့အနတ္တရောက်သွားတာလို့ပြောရမှာပေါ့အနတ္တဆိုက်သွားတာပေါ့ဗျာအနတ္တဆိုတဲ့စကားကငါမဟုတ်ဘူးလို့ပြောတာအတ္တဆိုတာငါအနတ္တဆိုတာငါမဟုတ်ဘူးအတ္တဆိုတာငါဆိုတော့နာတားလိုက်တဲ့အခါကျတော့အနတ္တလို့ဖြစ်သွားပြီးတော့ငါမဟုတ်ဘူးလို့ပြောတာပဲဟောကိုမဟုတ်တဲ့ဟာဆိုရင်တော့ပြောမစင်လူပါကိုလို့ပြောရတယ်ဒီထဲမှာကိုမဟုတ်တဲ့အနေထားကြီးတစ်ခုကိုလည်းဝင်သွားပြီဆိုရင်ဖုံးဝင်သွားပြီလို့ပြောရမှာပေါ့ဗျာဒါကြီးကအဲတကယ်ကိုဒါပယောဂကြီးဝင်သွားတာဗျအဲ့လိုမျိုးပယောဂကြီးဝင်သွားတာကိုသိတော့မသိတဲ့သူကတော့ပယောဂကလည်းနောက်ထပ်ပြီးသားနေတာပဲဗျသူကလည်းပဲအာဒီလိုနာဒီတရားပြက်ပြီးရလိုက်တဲ့ဟာမျိုးကိုယ်နှုံနှလုံးအဆောင်နေပြက်ပြီးတကလားရလိုက်တာမျိုးတော့ဖြင့်နောက်ထပ်ရကျင်မှသိတယ်ဆိုပြီးတော့အဲ့လိုပဲနောက်ထပ်ပြီးတော့ကိုယ်နှုံနှလုံးကိုဖြတ်ပြီးတကလားရအောင်ပဲသူကလှုပ်ပြီးလို့ဆိုရင်အဲ့ဒီရအောင်လှုပ်တာကိုယ်ကလှုပ်တာမဟုတ်ဘူးဗျဖုတ်ကောင်ကလှုပ်တာလို့ပြောရမှာကိုယ်လည်းပူးထားတဲ့ဖုတ်ကောင်ကလှုပ်တာလို့ပြောရမှာရပြီလို့ဆိုတော့လေကိုရတာမဟုတ်ဘူးဗျအဲ့ဒီဖုတ်ကောင်ကရသွားတာလို့ပဲပြောရမယ်ဖုတ်ကောင်လို့နာမည်တိုက်တာတော့နာမည်ပဲမှတ်ပါပယောဂကောင်ပေါ့ဗျာပြောကြမယ်ဆိုဟိုကျုပ်ဝန်းကျင်နဲ့မှဖြစ်တဲ့ဖုတ်ကောင်ဆိုတဲ့ဟာနဲ့နည်းနည်းရောရောနေလို့ကျုပ်ကလည်းဖုတ်ဖြစ်သွားတယ်လို့ပြောရမှာပေါ့ဒါအဲ့လိုမျိုးလို့ပယောဂကောင်ကရတာမျိုးဆိုတော့ပယောဂကကိုမမဟုတ်တာဆိုတော့နောက်ထပ်လှုပ်လို့ရတာတွေကလည်းကိုရတာမဟုတ်ဘူးကြာတော့ရတာတွေကအများကြီးအများကြီးဖြစ်ပြီးတော့နေနေပြီဆိုတော့ဒီရတာတွေအများကြီးကနေပြိုလဲပြီးကိုပြီးပြီးတော့နောက်ဆုံးပြီးတော့ကိုသေးသွားတာပေါ့ဗျာအဲ့ဒီအနေထားအထိရောက်တတ်ပါတယ်ပေါ့ဒါကြောင့်မလို့လည်းပဲအာမဓုဝါမိညတိဘာလောလို့ဆိုတဲ့ဟာမျိုးလို့ပဲလူမိုက်တရားတဲ့တခါတည်းမကောင်းမှုလုပ်တဲ့အခါမှာတဲ့မကောင်းမှုကအကျိုးမပေးခင်တော့ပြားကြီးလူချိုးနေတဲ့ဟာကလေးကိုသူတို့ကမိန်နေကြတာပေါ့ဗျာအဲ့လိုမျိုးလို့ပဲတကယ်တမ်းဆက်ဆက်ရှာရှာခါခါတီးတီးမကောင်းမှုကလည်းအကျိုးပေးပြီလို့ဆိုတော့ခံတော်လို့ဆိုပြီးတော့တခါလဲလူတွေကိုဒီလိုမျိုးပြောရတယ်အဲ့တော့အဲ့လိုမျိုးလို့ကိုယ်တစုံတစ်ခုကိုလှုပ်ဆောင်ထားလို့မို့လို့ဖြစ်ပွားနေတဲ့အရာရဲ့ဒါမကောင်းမွန်မို့မကောင်းမွန်တဲ့အတိုင်းထွာအတိုင်းအပြီးအပြင်ကျွတ်တော့နေပြီးတော့တိပီနေကြရမယ်မကောင်းမွန်တာကိုမကောင်းမွန်ဘူးလို့ဆိုတဲ့အတိုင်းတခါတည်းအပြီးအပြင်တိပြီးတော့မနေဘူးလို့ဆိုလို့ရှင်ကတော့ဒါကြီးထက်ခါလုံးမိနေမှာပဲပေါ့အခုတော့အာတို့ကိုယ်တော်နှလုံးဆောင်ရွက်ရမယ့်အရာတွေကိုမဆောင်နိုင်တဲ့အတွက်ဒါတို့တရားအပေါ်မှာတာယာတယ်ဆိုတာလေဒီတာယာတာအကြောင်းတခါတို့ဆက်ပြီးတော့လှုပ်ဒီမကောင်းမှုကိုလှုပ်လို့ရှင်လေဒီမကောင်းမှုလှုပ်ခြင်းကြောင့်ရရှိတဲ့အားလဲတို့ရတာမဟုတ်ဘူးလို့ဒါမျိုးအထီးပြီလို့ဆိုတော့ तू ကနေပြီးတော့ဒီမကောင်းမှုကိုလှုပ်ခြင်းနဲ့ဒီအဆောင်ကိုလွှတ်ချပြီးတော့လှုပ်ဆောင်ရမယ့်အရာတစ်ခုကိုလှုပ်ခြင်းနဲ့စိတ်မရှိတော့တမှုရိယကွာပြီအဲဒုက္ခကိုတိတဲ့အခါကျတမှုရိယကွာတမှုရိယကွာတော့ဘာဖြစ်တယ်လဲအဲ့ဒီဒုက္ခမျိုးကိုဘယ်လိုမှမလုံးမိတော့ဘူးလို့ကျွတ်တူပြောရမယ်ဘယ်လိုမှမလုံးမိတော့တာကိုဘယ်လိုပြောရမလဲဆိုတော့និရောဓလို့ကျွတ်တူပြောရမယ်အဲ့ဒါလို့ဒုက္ခကိုတိတာရဲ့ဒုက္ခတိတဲ့အတွက်တမှုရိယပယ်တာရဲ့သမုဒယပေရာကြောင့်ဒီဒုက္ခပြန်မဖြစ်ပဲနဲ့နိရောဓဆိုက်တယ်လို့ဆိုတာရဲ့ဟာဒါတွေကတကယ်တစ္ဆာအမှန်နေပါလို့ဒီလိုပြောရမယ်အဲဒါလို့နိရောဓဆိုက်အောင်အတွက်ဒုက္ခကိုသိဖို့ရန်မလုပ်ရမတော့လို့ဆိုတဲ့အခါကျတော့တကယ်တို့ပြုတ်နေတဲ့ကိုယ်နှုံနှလုံးအမှုတွေဟာတော့ဖြင့်ဘယ်လိုအကျိုးကိုဖြစ်စီတယ်လဲဘယ်လိုအပြတ်အကျိုးကိုပြတ်စီတယ်လဲဒီကိုယ်နှုံနှလုံးนี่ပြတ်တဲ့အတွက်ကတော့ဘယ်လိုအကျိုးကိုဖြစ်စီတယ်လဲဘယ်လိုအကျိုးပြတ်မှုကိုဖြစ်စီတယ်လဲလို့ဆိုတဲ့သူ့အတိုင်းထွာမှန်နေအတိုင်းကြည့်တာမျိုးမြင်တာမျိုးဆင်ခြင်တာမျိုးကိုလုပ်တယ်ဗျာအဲ့ဒါလို့လုပ်တာကိုပညာအဆောင်လို့ရုပ်တရားဒီလိုပြောပါတယ်အဲ့ဒါလို့လုပ်တာလုပ်ချက်ကလေးကိုခေါ်တဲ့အခါကျတော့မကတစ္စာဆိုတော့ဒီလိုမျိုးပြောပါတယ်အဲ့တော့ဆိုလိုတာကတော့ဖြင့်ဒုက္ခုံနှုံနှလုံးနေဆောင်ထားရမယ့်အရာတွေကိုမဆောင်မိလို့ဒုက္ခရောက်တာအကြောင်းကို
ตู้ไปไปชาจาเปียเปียตาตาเล็บบะเลอองตี้อองลุดาหาတော့ဖြင့်တို့ปัญญาเล็บบะเลอองကြည်တာဟာတို့ปัญญาအဲ့လိုปัญญาကိုติสสารเนี่ยပြောတော့เมฆติสสารအဲ့ဒီเมฆติสสารဖြစ်တဲ့အတွက်ဒုက္ခติสสารကိုတိတယ်ဒုက္ခติสสารတိတဲ့အတွက်သမုဒယติสสารกွာတယ်သမုဒယติสสารกွာတဲ့အတွက်นิโรธติสสารไฉ่တယ်นิโรธติสสารไฉ่ပြီးဘာဖြစ်သေးတော့လို့နောက်ထပ်မမေးနဲ့ဒါလွန်သွားပြီလို့ပြောရမယ်นิโรธလို့ဆိုတဲ့တို့မှာကိုယ်နှုံနှလုံးတန့်စင်မှုတွေအစဉ်ထာဝရတို့ဖြစ်နေပြီလို့ဆိုရဲငါတို့ဘဝမှာဒီတဲ့ငြိမ်းချမ်းစရာဆိုတာမရှိတော့ဘူးလူဘဝမှာလည်းပဲအစွန်ဆုံးအလိုရှိရမယ့်အရာကငြိမ်းချမ်းတာပဲငြိမ်းချမ်းတာအပြင်ငြိမ်းချမ်းတာပြီးတော့ဘာဖြစ်သေးတော့ဆိုတာမမေးကြနဲ့တော့လူဘဝရဲ့အလိုရှိအဆုံးအရာဖြစ်တဲ့အတွက်အလိုရှိအဆုံးအရာဖြစ်တဲ့အတွက်နိဗ္ဗာန်ဆိုတဲ့အရာလွတ်မြောက်တာငြိမ်းချမ်းတာအဲ့ဒီအရာဒီကိုရောက်တဲ့အချိန်ထိသစ္စာတရားကိုရောက်အောင်ခင်ဗျားတို့ကအဋ္ဌဉာဏ်ပညာအဆောင်ကိုလည်းပဲဆောင်ဆွန်းကြပါဆောင်ကြပါလို့ဒီလိုပြောရမယ်အဲ့တော့ခင်ဗျားတို့အဆောင်ဆိုတဲ့အရာတွေဟာတော့ဖြင့်ခင်ဗျားတို့စီကနေပြီးတော့အပြည့်စုံဆုံးပညာအဆောင်အထိရောက်အောင်ဆောင်ပြီလို့ဆိုရင်ဘယ်တော့မှမပြတ်တော့ဘူးလို့ပြောရမယ်ခုနကတော့လုံဝန်းတဲ့အရာတစ်ခုကိုမြင့်မောက်တဲ့အရာရည်ပြင်ရှိတဲ့အရာကိုလှိမ့်တင်လိုက်ရင်လှိမ့်တော့မယ်တက်လိမ့်မယ်သိအားကုန်လို့ရှိရင်ဖြင့်ပြန်ကြလာလိမ့်မယ်လို့ကျွတ်တော့ပြောခဲ့တယ်အခုပညာအဆောင်အထိအဆောင်၃မျိုးရှိတဲ့ထက်က၃မျိုးလုံးကိုခင်ဗျားတို့ကဆောင်မိသွားကြပြီဆိုရင်တော့လှိမ့်တင်လိုက်လို့ရှိရင်လှိမ့်တင်တဲ့အတိုင်းပဲတက်သွားလိမ့်မယ်အဆုံးအထိရောက်ပြီလို့ဆိုတော့ပြန်လှိမ့်ခြင်းစရာဘင်းကလည်းမရှိတော့ဘူးဆိုပြန်လှိမ့်မခြင်းဘူးသူကဟောသူတင်လောက်တင်နေရောက်တဲ့နေရာမှာပဲသူရက်လိမ့်မယ်လို့ဒီလိုဆိုလိုပါတယ်အဲ့တော့ဒီအဆောင်တွေကိုခင်ဗျားတို့ကတဝက်တစ်ပြက်တင်ဆောင်မနေကြပါနဲ့နောက်ဆုံးပိတ်တစ္ဆာတိတယ်လို့ဆိုတဲ့အရိယတစ္ဆာတိတယ်လို့ဆိုတဲ့အဆင့်အထိခင်ဗျားတို့ကထောက်ကြပါခင်ဗျားတို့ကလည်းဗုဒ္ဓဘာသာတွေဖြစ်တဲ့အလျောက်ဗုဒ္ဓဘာသာတွေကိုမြတ်စွာဘုရားကဟောခဲ့တာကလည်းပဲဒီနောက်ဆုံးပိတ်အဆောင်ဖြစ်တဲ့အရိယတစ္ဆာဒီအထိဟောကြားခဲ့တာဖြစ်ပါတယ်သူဘုရားအဖြစ်နဲ့ဖြစ်တာကအရိယတစ္ဆာကိုဟောပြောဖို့အတွက်ဘုရားအဖြစ်ဖြစ်တာလို့ဒီလိုမျိုးပြောခဲ့ပါတယ်အဲဒီလိုဆိုတော့ကျွတ်တို့ကအရိယတစ္ဆာဒီအထိခင်ဗျားတို့ကလည်းပဲနှလုံးသွင်းနိုင်အောင်အထိကိုကိုကိုကြိုးစားပေးကြပါလို့ဒီလိုပြောရမယ်အဲ့လိုမျိုးအရိယတစ္ဆာအဆောင်ထိတာပညာအဆောင်ထိတာခင်ဗျားတို့ကဆောင်နေကြပြီလို့ဆိုရင်ဟိုသီလအဆောင်တမာတိအဆောင်လောက်ဆောင်နေတော့ကတော့ဆောင်ပြီးလွတ်လိုက်ရင်ပြန်ပြတ်သွားပြန်ပြီဆောင်ပြီးလွတ်လိုက်ရင်ပြန်ပြတ်သွားပြန်ပြီဟောအဆောင်၃မျိုးရဲ့အထွတ်အထိပ်ဖြစ်တဲ့ပညာအဆောင်ထိများခင်ဗျားတို့ကသီလအဆောင်တမာတိအဆောင်ပညာအဆောင်ဆိုတဲ့ဒီအဆောင်၃မျိုးကိုဒါဆောင်မိသွားပြီဆိုရင်တော့ခင်ဗျားတို့ကဘယ်တော့မှမပြတ်တော့ဘူးလုံးဝတေတပံတတဆုံးညီချမ်းတဲ့သူတွေအဖြစ်နဲ့ရှင်းရှင်းကြီးကြီးပျော်ပျော်မွေ့မွေ့နေနိုင်ကြတော့မယ်လို့ဒီလိုမျိုးပြောရပါမယ်။ဒါကြောင့်ဒီအဆောင်တွေကိုခင်ဗျားတို့ကအဆောင်မှန်သိသိဆောင်ကြပါ။ဓာလုံးကိုဆောင်ကြတာ၊အင်းကိုဆောင်ကြတာ၊လက်ခွဲကိုဆောင်ကြတာ၊ဆေးဝါးကိုဆောင်ကြတာဆိုတဲ့အဆောင်တွေဟာကိစ္စတစ်ခုလောက်၊ကိစ္စနှစ်ခုလောက်ပဲအ ਨੇ ပါလူမှုကိစ္စမှာပြီးတာဖြစ်ပါလိမ့်မယ်။ဟောဒီဖျားပေးတဲ့အဆောင်ကတော့ခင်ဗျားတို့ဘဝရဲ့အထွတ်အထိပ်ဆုံးရယူစရာအထိခင်ဗျားတို့ကိုပေးပါလိမ့်မယ်အဲ့ဒါလို့ဖြစ်တဲ့အတွက်တရားလို့ဆိုတဲ့အရာတော့ဖြင့်တို့ဘုရားကနေပြီးတော့အဆောင်ဆိုပြီးတော့ပြောခဲ့တဲ့စကားဖြစ်တယ်တရားကိုတရားဆိုတဲ့နာမည်နဲ့ပဲတိမာဆိုတာတဲ့အဆောင်ဆိုတဲ့နာမည်အထိတို့တိမယ်ဒီအဆောင်ဆိုတဲ့နာမည်တို့တိုံတော့တာမကပဲနဲ့ဒီအဆောင်ဆိုတာဘာတွေဖြစ်တယ်ဒီအဆောင်ဆိုတာဘယ်လိုဟာတွေဖြစ်တယ်လို့ဆိုတာလည်းတို့တိအောင်လုပ်မယ်ဒီဆောင်ဆိုတာဘယ်လိုဟာတွေဖြစ်တယ်ဆိုတာတိုံတော့တင်တောင်မကပဲနဲ့ဒီဆောင်တွေကိုမတို့ကိုတိုင်ကိုယ်ဒီလက်ရောက်ဆောင်မိတဲ့အဆင့်ဒီတို့လုံးမယ်လို့ဆိုတာမျိုးခင်ဗျားတို့အခုဟောပြောတဲ့တရားဓမ္မကဒီအဋ္ဌဉာဏ်စီအဋ္ဌပွားနိုင်ကြပါစေလို့ယောက်ကနှလုံးထားပြီးတော့ဒါဟောပြောလိုက်တာဖြစ်ပါတယ်ခင်ဗျားတို့ကလည်းပဲအဲ့ဒီအဋ္ဌဉာဏ်အဋ္ဌပွားနိုင်အောင်ဒါလိုလားကြပါလို့ဆိုတဲ့အကြောင်းကိုကျုပ်တို့ပြောဆိုပါတယ်ဒါကိုခင်ဗျားတို့ကလိုလားနိုင်ကြတယ်ဆိုရင်ကျုပ်တို့ဟောပြောတဲ့ဟာကလေးကို၃ချိန်လောက်သာသူခေါ်ပြီးတော့ပဲကျုပ်တို့ပြောဆိုချက်ကိုညီကုန်းချုပ်ပေးကြတော့သူ